အမေဘုရားခင်ယေရှုကိုရောနာမတော်ဒီဘုန်းကြီးရဲ့မင်္ဂလာရှိပါ၏။အဲဒီနေ့ညမှာကျွန်တော်တို့တခန်းဒီရှိရပါတော့။အခန်းကြီးတခန်းလည်းရှိတယ်ဖိလိမုန်ဩဝါဒစာကိုကျွန်တော်တို့အတူတကွာမှုလျော်စာသုံးဖို့ဖြစ်တယ်။အဲကျွန်တော်တို့ဓမ္မဟောင်းမှာဆိုရင်တော့အခန်းကြီးတခန်းလည်းရှိတာတော့ဩဝတိအနာဂတ်ကျမ်းပေါ့နော်။ဒီဘက်ဓမ္မသစ်မှာကတော့အဲ၄ကျမ်းရှိတာပေါ့နော်ဖိလိမုန်ရဲ့ရှင်ယောဟန်ဩဝါဒဒုတိယစာဆောင်တတိယစာဆောင်ရှင်ယူဒာပေါ့နော်လေးဆောင်လုံးရှိတာပေါ့ဒီဘက်ဓမ္မသစ်မှာအဲ့တော့ဒီထဲမှာမှကျွန်တော်တို့ဒီနေ့ဓမ္မသစ်ထဲကဖိလိမုန်ဩဝါဒစာအခန်းကြီးတစ်ခန်းနဲ့ရှိတဲ့အထက်ကဒီစာဆောင်ကိုကျွန်တော်တို့အတူတူကမွေးလျော်ဖို့ဖြစ်တယ်တစ်ခန်းအခန်းကြီးတစ်ခန်းနဲ့ရှိပေမဲ့သူစီမှာတကယ်ကိုလိုအပ်တဲ့နှုတ်ကပတ်တော်ဖြစ်ကျွန်တော်တို့ကိုကြွေးမွေးထားတာဖြစ်တယ်တကယ်ကိုကောင်းတယ်ဒီထဲမှာမွေးလျော်ရတဲ့အရာအင်မတန်မှကျွန်တော်တို့လက်တွေ့ဆန်တဲ့အရာတွေပါတယ်ဆိုတာလေးကိုလေကျွန်တော်တကယ်ပဲခံယူစားသုံးဖို့ဖြစ်တယ်အဲ့တော့ဒီနေ့ဖိလိမုန်ဩဝါဒစာဆောင်ကိုဩဝါဒစာကိုရေးတဲ့အချိန်ကတော့ AD 64ပေါ့နော်ပြီးရင်ရှင်ပေါလုကအကျဉ်းခံရတဲ့အချိန်ပေါ့ထောင်ထဲမှာရှိတဲ့အချိန်မှာရေးတာဖြစ်တယ်အဲတိမောသေနဲ့အတူတူပေါ့နော်သူကဒီစာဆောင်ကိုနှစ်ယောက်ရေးတယ်ဆိုပြီးတော့ဒါလေးကိုအဲမတ်တန်းနဲ့မှရည်ထားတာရှိတယ်ပေါ့နော်အဲ့တော့ဒီနေရာမှာကြည့်တဲ့အခါမှာသူကဒီသူ့ရဲ့ဒီဖိလိမုန်ဩဝါဒစာနဲ့ပတ်သက်ပြီးတော့အကြောင်းအရာကိုသူရည်ထားတဲ့အရာလေးကခေါင်းစဉ်လေးကောင်းတယ်ဒါလေးကလူသစ်နဲ့ရှိသောယုံကြည်သူများ၏တူညီသောအဆင့်အတန်းကိုဖော်ပြခြင်းဆိုမှဒီ recovery ကျမ်းထဲမှာလေးနော်ဒါလေးကိုရည်ထားတဲ့အခါမှာလူသစ်၌ရှိသောယုံကြည်သူများ၏တူညီသောအဆင့်အတန်းကိုဖော်ပြခြင်းခုနကတော့ကျွန်တော်တို့အဲစံစာကိုနှုတ်ကပတ်တော်ကိုကျွန်တော်အတူဖတ်ရဝန်ခံတဲ့အထဲမှာလဲပေါ့နော်တူညီသောအရာကိုစဉ်းစားတယ်တူညီသောမေတ္တာတူညီသောစိတ်နော်ဆိုတဲ့အရာကိုဒါလေးကိုကျွန်တော်တို့ဒီကနေ့အဲ့ဒီနှုတ်ကပတ်တော်အတိုင်းပဲဒီနေ့ဖိလိမုန်ဩဝါဒစာဆောင်ကိုရေးတဲ့ရည်ရွယ်ချက်ကလည်းအဲ့ဒါဖြစ်တယ်ဆိုတော့သိရတယ်အဲတနည်းအားဖြင့်ပြောမယ်ဆိုရင်ဟိုအမြင့်ဆုံးနဲ့အနှိမ့်ဆုံးလူဒန်းစား၂ရက်ကိုသူကတန်းညှိတဲ့စာဆောင်ဖြစ်တယ်ဒါလေးကိုပေါ့နော်တန်းညှိတဲ့စာဆောင်ဖြစ်တယ်အဲကျွန်တော်တို့ဒီနေ့အဲတန်းညှိတယ်ဆိုတာကအင်မတန်မှကျွန်တော်တို့အတွက်ပေါ့နော်တကယ်ဟိုလေကျောင်းတုံးကတော့ဟိုပေါ့နော်ကျွန်တော်ကာရတွေအရင်တော့ပေါ့နော်ကျွန်တော်တို့ကျောင်းမာတွေလုပ်တဲ့အချိန်အဲကစားရတာပေါ့အဲ့ဒီတော့1နှစ်3 1နှစ်3ဆိုကျွန်တော်တန်းညှိတာဒါကတော့ဟိုလေလွယ်ကောင်းလွယ်လိမ့်မယ်အပြည့်မှာတန်းညှိဖို့ကခက်တယ်အဲ့တော့ခရစ်တော်က33နှစ်ခွဲကျွန်တော်တို့ကိုတန်းလာညှိပေးခဲ့တာဖြစ်တယ်။နော်ကျွန်တော်တို့ကို33နှစ်ခွဲတန်းလာညှိပေးခဲ့တာဒီလိုပဲဒီမှာလည်းလက်တွေ့ဆန္ဒပေါ့နော်ခရစ်တော်ရဲ့မြစ်တာကိုခံစားရတဲ့အခါမှာကျွန်တော်တို့အထက်ထဲမှာလည်းအဲ့လိုတန်းညှိတဲ့စိတ်ရှိဖို့ဖြစ်တယ်။ကျွန်တော်ဒါလေးကိုဖိလိမုန်မစခင်မှာဒီတန်းညှိတယ်ဆိုတဲ့အရာလေးကိုကျွန်တော်မွေးလျော်ထားတဲ့အရာတွေကဗျာဒိတ်ကျမ်းထဲကအရာလေးကိုကျွန်တော်တစ်ချက်ကလေးကျွန်တော်ဟိုဘာမှမဆိုင်ဘူးလို့ထင်တဲ့အရာကဆိုင်နေတဲ့အရာလေးပေါ့နော်ဒါလေးကိုကျွန်တော်အနေနဲ့အရင်ဦးဆုံးကျွန်တော်အဲစီစဉ်ခြင်းနဲ့အဲဗျာဒိတ်ကျမ်းခန်းကြီး၄ထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာအသက်ကြီးသူ24ပါးတို့ဒီအငယ်၄မှာပေါ့နော်အဖြူသောအဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်မှာရွှေတရဖူကိုစောင်းလျက်ထိုင်နေကြ၏တဲ့မ၄မှာကအဲ့လိုရေးထားတာပေါ့နော်၁၁ရောက်တဲ့အခါမှာအိုထာရဖျားကိုတော်ဒီခတ်သိမ်းတော့အရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့ဒီအလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏ထိုကြောင့်ကိုတော်ဒီဘုံအတီတကူတော်ကိုခံစားထိုက်တော်မူဤဟုလျှောက်ဆို၍ပလင်တော်ရှေ့၌မိမိတို့တရဖူများကိုချထားကြ၏။အိုးသခင်ယေရှု။နော်အသက်ကြီးသူဆိုတဲ့အဲ့ဒီနာမည်ကိုယူထားတဲ့ဒီနေ့အဲ့ဒီနော်အဲပလင်အပေါ်မှာရှိနေထိုင်ရတဲ့24ပါးပေါ့နော်ဒီအသက်ကြီးသူ24ပါးဟာသူတို့ဟာဘာလို့ရလဲဆိုတဲ့အခါမှာသူတို့ရဲ့နကူအဲ့မှာထိုင်နေတဲ့အချိန်မှာခေါင်းပေါ်မှာရွှေတရဖူဆောင်းပြီးထိုင်နေကြတာဖြစ်တယ်။ဒါပေမဲ့လည်းဒီထဲမှာသူကအဲဒီတန်ရှင်းသူတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပြောလာတယ်။အဲဒီထဲမှာပေါ့နော်ဒီအသက်ကြီးသူအဲသူတို့တွေနော်ဒီသူတို့တွေနဲ့ဆိုင်တဲ့အရာမဟုတ်ဘဲနဲ့သူတို့ကဒီနားမှာပေါ့နော်တစ်ချက်ကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်နဲ့ပတ်သက်တဲ့အကြောင်းအရာဒါမှဒီဖျားသခင်ရဲ့ဖန်ဆင်း sorry ကိုရောဟာခတ်သိမ်းတော့အရာတို့ကိုဖန်ဆင်းတော်မူပြီဆိုတော့ဖန်ဆင်းခြင်းနဲ့တကွာကိုရောရဲ့အလိုတော်ကြောင့်
ဖန်ဆင်းလက်ရှိပါတယ်ဆိုတဲ့အရာဒီဗရိတ်ကျမ်းရဲ့ပေါ့နော်ဟိုဖြစ်လာမဲ့အရာတွေကိုပြောလာတဲ့အခါမှာဒီနေ့အသက်ကြီးသူ24ပါးဟာသူတို့ရှိထားတဲ့တရဖူကိုချထားတယ်ဆိုတော့မကြခင်မှာအောင်မြင်သူတွေဆိုတဲ့အဲဒီနော်အောင်မြင်သူလူစုနဲ့ပတ်သက်တဲ့အရာကလည်းဒီချိန်မှာအဲဒီဆုလတ်တရဖူဆိုတာရှိတဲ့အရာကိုလာတော့မယ့်အကြောင်းအရာလေးကိုပေါ်ပြတော့မယ့်အချိန်ဖြစ်တယ်ဒီတော့အာကျွန်တော်ဒါဟုတ်ပါခံဘာဖြစ်လို့ဒီအရာကိုဟာဖြစ်လဲလို့ပြောတဲ့အခါမှာဒီအသက်ကြီးသူလို့ပြောတဲ့အရာကကောင်းကင်ပေါ်မှာရှိနေတဲ့ပလင်ပေါ်မှာရှိနေတဲ့အသက်ကြီးသူရဲ့စိတ်ထားတွေနဲ့မြေကြီးပေါ်မှာအသင်းတော်ထဲမှာရှိတဲ့သူတွေစိတ်ထားတွေကအော်တော်တော်ကိုဒီအရာကတခုတည်းကိုပြနေပါလားပေါ့နော်သူတို့တွေဟာရှိတဲ့တရဖူကိုချထားတယ်ဆိုတော့အတိတ်ပဲအတိုင်းပဲဒီနေ့အာကျွန်တော်တို့အသင်းတော်ထဲမှာရှိနေတဲ့အသက်ကြီးသူလို့ဆိုတဲ့သူတွေဒီနေ့ဒီထဲမှာဆိုရင်တော့အဖိလိမောဩဝါဒစာထဲမှာဆိုတော့အခန်းငယ်6ထဲမှာရောက်တဲ့အခါမှာရှင်ပေါလုကသူ့ကိုယ်သူအသက်ကြီးသူလို့ပြောတယ်เนาะအဲ့တော့အဲ့ဒီသူ့ကိုယ်သူအသက်ကြီးသူဖြစ်၍တဲ့ခရစ်တော်ယေရှုကြောင့်အဲဒီမှာလဲပေါ့နော်ခုနတန့်ဒီအသက်ကြီးသူ24ပါးနဲ့ပတ်သက်တာပြောသလိုပဲသူကအကျဉ်းခံရတဲ့သူဒီဟူတော့ငါပေါလုဒီမြစ်တာအားဖြစ်တာတင့်ကိုတောင်းပန်ပါ၏လေဘုသခင်ယေရှုတကယ်တော့ဖိလိမောဟာပေါ့နော်ပေါလုကရှင်ပေါလုကအေဝံဂေလိဝင်ခါလို့ကြောင်းလဲလာတဲ့တယောက်ဖြစ်တယ်ဆိုတာကိုအဲဒီနေရာမှာတွေ့ရှိရတာဖြစ်တယ်။သို့တော်ညာလဲတပည့်တယောက်လို့သူကအဲဝင်ခါလို့ကြောင်းလဲလာတဲ့တယောက်လို့ကျေးဇူးရှင်တယောက်လို့မဆက်ဆံဘဲနဲ့သူ့ထဲမှာရှိတဲ့အတေးအားလုံးကိုချပြီးတော့သူ့အတွက်တောင်မဟုတ်ဘူး။တကယ်တမ်းပြောမစွင်တော့ပေါ့နော်သူကဘသူအတွက်လဲလို့ပြောရင် anything အတွက်ဒီ on anything က feeling မို့အိမ်ကနေထွက်ပြေးသွားတဲ့တယောက်ဖြစ်တယ်တကယ်တော့အဲ့ဒီအချိန်ကာလမှာအာကျွန်းနေဟာမိမိရဲ့တခင်အိမ်ကနေပြေးသွားရင်တေတံပေးခံနိုင်ရလဲလောက်ထိပြစ်ဒဏ်ကြီးမားနိုင်တဲ့အရာကိုရှိတာဖြစ်တယ်သို့တော်ညာလဲတခင်ကပြန်လက်ခံရင်တော့ဒါကတော့ရတာပေါ့နော်တခင်ကမကျေနပ်ဘူးဆိုရင်တော့အဲ့လောက်အချင်းချင်းပေးလို့ရတဲ့အချိန်ကာလဖြစ်တယ်အဲ့တော့ဘာပြောကျင်လဲလို့ပြောတဲ့အခါမှာပေါလုရဲ့အတေးအားလုံးကိုချပြီးတော့ဒီနေ့ဖြစ်ချင်းအရာဟာသူဟာအသက်ကြီးသူတယောက်ရဲ့အသက်ရှင်ခြင်းအရာကိုဖော်ပြနေတယ်ဆိုတော့ခုနကတော့ဗျာဒိတ်ကျမ်းထဲမှာရှိတဲ့အသက်ကြီးသူ24ပါးနဲ့ပတ်သက်တဲ့အရာကလည်းဒီသူတို့စီမှာရှိတဲ့တရဖူသူတို့ချထားတယ်ဆိုတဲ့အရာနဲ့ကျွန်တော်ဒါလေးကိုသွားစဉ်းစားကြည့်တော့အော်အသက်ကြီးသူအသက်ကြီးသူလို့ပြောခြင်းအရာဟာတကယ်တမ်းပြောမဆိုရင်တော့မိမိရဲ့အသက်ကြီးအားလုံးကိုချထားသောသူဖြစ်နိုင်ဖို့ဖြစ်တယ်ဆိုတာကိုလေကျွန်တော်ဒါလေးကိုစသောက်ရဒီနေ့ကျွန်တော်တို့အသင်းတော်ထဲမှာဥဆောင်နေတဲ့ဆိုတဲ့ကျွန်တော်အသက်ကြီးသူဆိုတဲ့သူတွေကိုကိုကိုအသက်ကြီးသူလို့အဲပြောရင်လည်းအသက်ကြီးလို့တာကြီးရင်ကြီးသွားတာတော့ဖြစ်မှာပေါ့နော်တကယ်တော့ခုနပြောလို့ကျွန်တော်တို့ဆိုရင်တကယ်ဒီနေ့ပေါင်းစည်းခြင်းထဲမှာဆိုရင်အသက်ကြီးသူစင်းနဲ့ပါလောက်တယ်လေဘာလို့60နာနီးလာပြီဆိုတော့နော်ဒါပေမဲ့လည်းတကယ်ဝိညာဉ်ရအသက်ကြီးသူရအသက်တာကအဲ့လိုဇာတိအသက်ကြီးတာနဲ့မဆိုင်ဘဲနဲ့အရာကိုမြင်ဖို့လိုတယ်24ပါအသက်ကြီးသူတွေတရဖူကိုချထားနိုင်တကယ်လို့ကျွန်တော်တို့လည်းချထားဖို့ဖြစ်တယ်ပေါ်လူကသူ့ရဲ့အသက်ကြီးကိုချထားနိုင်တကယ်လို့ကျွန်တော်တို့ကချထားဖို့ဖြစ်တယ်ဘာဖြစ်လို့လဲလို့ပြောရင်ကျွန်တော်တို့ကတန်းညှိရမှာမို့လို့ဖြစ်တယ်ဒီနေ့တစ်ခါခါကြာရင်အံ့ဩစရာကောင်းတယ်နော်အသင်းတော်ထဲမှာလေတကယ်ဒီအာလူသစ်ဆိုတဲ့သူတွေဒီနေ့ရောက်လာလိမ့်မယ်ဒီနေ့ကျွန်တော်တို့တွေဒီအသင်းတော်အသက်တာအကြောင်းကိုပြောရင်းနဲ့တချို့တွေရောက်လာလိမ့်မယ်ရောက်လာတဲ့အခါမှာပေါင်းစည်းခြင်းထဲမှာသူကပါဝင်လာပြီးတော့ကျွန်တော်တို့ကအဆင့်တန်းမခွဲခြင်းနဲ့ကျွန်တော်တို့ကနှုတ်ကပတ်တော်တွေဒီလိုအတူတူကစားသုံးရင်းနဲ့သူဟာတိလာလိမ့်မယ်တိလာတဲ့အခါမှာသူတိတဲ့အတိကသူကလည်းအရင်တုန်းကအဲကျွန်တော်တို့ပေါ်တော့ဆရာကြီးဆိုတာကိုသူ့အနေနဲ့ဘယ်လိုမြင်လဲဆိုတော့အိုးတကယ်ကိုဖရားတဆူလို့ကောင်းကင်တမန်တပားလို့သူကအယံကိုသူ့ထဲမှာရှိကောင်းရှိလိမ့်မယ်သို့တော်ညာလည်းဘာဖြစ်လာလဲဆိုတော့အဲဒီနှုတ်ကပတ်တော်အစားသုံးလာတဲ့ခါမှာဒါညီအကိုတွေမောင်နှမတွေအင်္ဂါဝင်တွေခန္ဓာဝင်တွေပဲဆိုတာသူလည်းသဘောပေါက်လာတဲ့ခါမှာသူကဘာဖြစ်မလဲဆိုတော့တကယ်ဝမ်းမြောက်တဲ့စိတ်နဲ့လွတ်လပ်တဲ့ပေါ်ပါတဲ့စိတ်မျိုးခံစားရပြီးတော့သူကလည်းပြောဆိုဆက်ဆံမှုတွေအခါခါမှာအဲလွန်လာတဲ့အရာကြီးလဲရှိကောင်းရှိမှာပဲသို့တော်ညာလဲကျွန်တော်တို့ကဒီနေ့အသက်ကြီးသူလို့ပြောတဲ့သူတွေဥဆောင်နေတဲ့အသင်းတော်အသက်တာထဲမှာရှိတဲ့သူတွေကလေကိုယ့်ရဲ့အတရေဂုံတိတ်ခါကိုဘာမှကျွန်တော်တို့အထက်ထဲမှာအလေးထားပြီးတော့အဲ့ဒီခုနပြောတဲ့ညီကိုညီမနှုနယ်သေးတဲ့ညီကိုညီမကအကယ်၍အဲကိုယ့်ပေါ်မှာစော်ကားမော်ကားတော့မဟုတ်ပေမဲ့သူ့အနေအထားမှာနည်းနည်းလေးအဲကိုယ့်ကိုဟိုဘောနဲ့တက်နေတဲ့ပုံစံမျိုးဆက်ဆံရေးလဲရှိကောင်းရှိသွားနိုင်တာပဲ
တို့တော့ညာလဲကျွန်တော်တို့အတွက်ဘာဖြစ်လဲဆိုတော့ခုနကတရဖူချထားတယ်လို့ကျွန်တော်တို့လည်းကျွန်တော်တို့အတယူချထားဖို့လိုတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဘာဖြစ်လဲဆိုဥဆောင်သူကဒီအပေါ်မှာကြည့်ပြီးတော့ဒီကောင်ကမနေ့တနေ့မှာငါတို့အရှိမမဖြစ်လာတဲ့ကောင်ကစကကြီးစကကြဲနဲ့ငါတို့ပြန်ပြီးတော့ဆိုတဲ့စိတ်ထားမျိုးနဲ့ဖြစ်သွားရင်ဘာဖြစ်သွားမလဲဆိုတော့အဲ့ဒီအင်္ဂါဝင်ခုနပြောတဲ့ဒီအင်္ဂါဝင်ကိုကျွန်တော်တို့လည်းတမ်းမညှိနိုင်တော့ဖြစ်သွားလိမ့်မယ်ဒီကနေ့စပွန်ဆာဂျင်းထဲမှာကအစကျွန်တော်တို့တန်းညှိနေတဲ့အရာဖြစ်တယ်ဒီကနေ့ဒီညမှာဆိုရင်လည်းကျွန်တော်တို့ကအခုကျွန်တော်စီစဉ်ဝေမျှလိုက်တယ်ပြီးရင်ကျွန်တော်တို့ကျန်တဲ့ညီအကိုတွေဖြစ်နိုင်ကျန်တဲ့အင်္ဂါဝင်တွေအားနည်းတယ်ဆိုတဲ့အင်္ဂါဝင်တွေလို့တတ်မှတ်ခံရတဲ့သူတွေကအစလည်းစီစဉ်စေဖို့ဖြစ်တယ်ကျွန်တော်တို့သူတို့တွေကိုအခွင့်အရေးပေးဖို့ဖြစ်တယ်ဒီအနေအထားကကျွန်တော်တို့ဒီနေ့တန်းညှိတဲ့အရာဖြစ်တယ်လူသစ်နဲ့ရှိတဲ့တူညီသောအဆင့်အတန်းဖြစ်လာဖို့အတွက်ကျွန်တော်လုပ်ဖြစ်နေရတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဒီအခုဒီနေ့ပြောနေတဲ့အရာအားလုံးဟာဘာဖြစ်လဲဆိုတော့ခုနပြောတဲ့အာကျွန်တော်ရဲ့စိတ်ထားကဒီနေ့ပေါ်ရှင်ပေါ်လူကဲတို့ပေါ့နော် on the thing နဲ့ film ုံကြားထဲမှာဝင်ပြီးတော့သူဟာဘာဖြစ်လဲဆိုတော့တန်းညှိစေတဲ့အရာသူရဲ့စိတ်အแทမှာသူကိုယ်တိုင်ကအစဒီနေ့ on the thing ကိုသူရဲ့တကယ်ကိုညီအကိုတယောက်လို့သဘောထားပြီးတော့သူရဲ့မွေးချင်းသားတယောက်လို့သဘောထားပြီးတော့တကယ်ကိုအင်္ဂါဝင်တယောက်လို့သဘောထားပြီးတော့သူဟာဆက်ဆံတဲ့အရာကိုဒီနေ့ဖိလိမောဩဝါဒစာထဲမှာကျွန်တော်တို့ဖတ်ရင်းနဲ့ပို့ပို့ပြီးတော့တွေ့လာရတာဖြစ်တယ်။ဒါကြောင့်မို့ဒီထဲမှာစပြုမယ်ဆိုရင်တော့เนาะဒီဟာဒီထဲမှာကြည့်တဲ့အခါမှာဖိလိမောဒီငယ်တစ်ကနေစမယ်ဆိုယေရှုခရစ်နဲ့ဆက်ဆိုင်သောအဖြစ်အကျဉ်းခံရသောငါပေါလုဆိုတဲ့စကားလုံးလေးစသုံးတဲ့အရာလေးကိုအခန်းကြီးတစ်ထဲအခန်းငယ်တစ်ထဲစတွေ့လဲအခါမှာဒီနေ့ကျွန်တော်ရဲ့ဒီနေရာမှာပေါ့เนาะအာဆင်းရဲဒုက္ခအခက်အခဲပြဿနာလူတိုင်းမှာဖြစ်တာဖြစ်လူတိုင်းမှာကြုံနိုင်တယ်ဖြစ်တယ်ဒါပေမဲ့လည်းယေရှုခရစ်နဲ့ဆက်ဆိုင်သောအဖြစ်ဆိုရက်အရာကိုကျွန်တော်တို့ပြောထုတ်နိုင်ဖို့ဖြစ်တယ်ပြောထုတ်နိုင်ဖို့ဖြစ်တယ်ဒီနေရာမှာရှင်ပေါလုအချုပ်ကြတာဒီသူများသားမယားကိုပြစ်မှားလို့မဟုတ်သူများဥစ္စာခိုးလို့မဟုတ်ဘူးသူတပားကိုလိန်လဲလို့မဟုတ်ဘူးမတရားတဲ့အလုပ်လုပ်ခဲ့လို့လည်းမဟုတ်ဘူးဘာမှမဟုတ်ဘဲနဲ့သူဟာဘာဖြစ်လဲဆိုတော့ယေရှုခရစ်နဲ့ဆက်ဆိုင်သောအဖြစ်ဆိုရက်အရာကိုတွေ့ရတာဖြစ်တယ်ဒါပေမဲ့ဒီကနေ့ကျွန်တော်တို့အကျဉ်းခံရရဆိုရက်ပေါလုကဲတို့ကျွန်တော်တို့ကမြင်ရတဲ့ရုပ်ပိုင်းဆိုင်ရာကျွန်တော်အကျဉ်းတော့မခံရပါဘူးတို့တော့ညာလဲကျွန်တော်တို့ဒီနေ့ယေရှုခရစ်ထဲထဲမှာချုပ်နှောင်ခံရဖို့ရှိတယ်အဲ့ဒါကကျွန်တော်တို့အသက်တာထဲမှာเนาะကျွန်တော်တို့ကိုယ်တိုင်ကဒီနေ့ရောတက်ကဲတို့ဘောเนาะကျွန်တော်တို့ကိုဘုရားရဲ့စီမံကိန်းထဲမှာနောက်ဆုံးအဆုံးရောတက်ကိုချီးမြှောက်ဖို့အဆုံးပိုင်းရောက်လာတဲ့အခါမှာဖြစ်တဲ့အရာကိုအဲကျွန်တော်တို့တွေ့ရသလိုရှင်ပေါလုကိုယ်တိုင်လည်းအဆုံးပိုင်းဆိုတဲ့အရာရောက်လာတဲ့အခါမှာသူ့ရဲ့ပြေလန်းရဲ့အဆုံးပဲရောက်လာတဲ့ခါမှာသူကထောင်တဲ့အချုပ်ထဲမှာရှိရတဲ့အရာဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီနေ့အဆုံးပိုင်းကျွန်တော်ရဲ့အသက်တာကိုအဆုံးပိုင်းလို့ပြောရင်ကျွန်တော်ရဲ့အသက်တာထဲမှာတဖြည်းဖြည်းပြင်းရင်းနဲ့ကျွန်တော်တို့ဟာပန်းနိုင်တဲ့နီးလာတဲ့အသက်တာခံစားရလဲလာတဲ့အခါမှာပန်းနိုင်ကိုမြင်လာတဲ့အခါမှာပန်းနိုင်ကိုပြင်းပြင်းပြင်းကျွန်တော်တို့ဆုတ်ကင်ဖို့အတွက်အနေထားကျွန်တော်ရှိလာတဲ့အခါမှာကျွန်တော်တို့အတွက်ဒီနေ့ဟာတကယ်ပဲခရစ်တော်ရဲ့အကျဉ်းကျခြင်းကိုခံရဖို့ဖြစ်တယ်ဒါကြောင့်မို့အဲဒီအရာလေးကိုလည်းမွေ့လျော်ခံစားရတယ်ကျွန်တော်တို့ကိုယ်တိုင်ကဒီနေ့လွတ်လွတ်လပ်နေခြင်းနဲ့စိတ်ထားတွေရှိလို့မရတော့ဒီနေ့တင်းတဲ့ကျွန်တော်ပန်းတိုင်ကိုနီးလာရင်ကျွန်တော်တို့လွတ်လွတ်လပ်လပ်မဟုတ်တော့ဘူးဆိုတော့သဘောပေါက်ဖို့အရေးကြီးတယ်ကိုအမြဲတမ်းဒီအရာကဝိညာဉ်ပိုင်းဆိုင်ရာအထဲကိုလှည့်ပြန်တဲ့ဒီစိတ်နှလုံးဟာစိတ်ထားဟာဘယ်တော့အကန့်တခံတဲ့စိတ်နဲ့ကျွန်တော်ကအမြဲတမ်းရှိဖို့ဖြစ်လာပြီဆိုတာကိုလည်းမြင်ရတယ်ဒီနေရာမှာပြီးရင်ငါတို့ချစ်တော်လုတ်ပေါ်ဆောင်ဖက်ငါတို့ချစ်တော်လုတ်ပေါ်ဆောင်ဖက်ကျင်ဖိလိမုန်ဆိုတဲ့စကားလုံးသုံးလာတယ်အဲ့တော့ကျွန်တော်လုတ်ပေါ်ဆောင်ဖက်တီကိုကျွန်တော်တို့ဘယ်တော့ဆိုကျွန်တော်တို့ဒီစကားလုံးလေးသုံးတတ်ဖို့လဲကျွန်တော်ဒီနေ့နှုတ်ကပတ်တော်အဖက်သွန်သင်ခြင်းကိုခံရတယ်ကျွန်တော်တို့ကညီကိုလို့တော့ပြောတယ်ဒါမှမဟုတ်ချစ်တော်ဆိုတဲ့စကားလုံးလေးသုံးသင်တယ်သုံးသင်တော့မှာထင်တယ်အိုးချစ်တော်ညီကိုကိုတန့်စင်ကျွန်တော်အဲ့လိုစကားလုံးလေးသုံးရင်ကိုတန့်စင်နားထဲမှာတကယ်ကိုနော်အာမင်ဒီထဲမှာအဲခံစားရတဲ့ကျင်းနေစရာကျွန်တော်တို့ဝမ်းမြောက်စရာဖြစ်တယ်အေးမဲနော်ဒါကြောင့်မို့ကျွန်တော်တို့လေဒီအရာလေးကိုကျွန်တော်တို့အတွက်တကယ်ပဲလက်တွေ့ထဲမှာလေနောက်ဆိုရင်ကျွန်တော်ပြောရအောင်နော်ဘာပဲဖြစ်ဖြစ်ဒီနေရာမှာရှင်ပေါလုကလေအဲ့ဒီလူမျိုးကို तू ကလှုပ်ဖို့ဆောင်ပဲညီအကိုကိုအဲ့စကလုံးလေးနဲ့ तू ကနှုတ်ဆက်တဲ့အရာကိုတွေ့ရတယ်အဲဒီနေရာမှာမို့နော်နောက်တစ်ခုကအိမ်နဲ့ရှိသောအသင်းတော်လို့ပြောထားတယ်ဒီတော့ဖိလိမုန်နဲ့ပတ်သက်ရင်သူ့ရဲ့မိသားစုအကြောင်းလေးကိုပြောထားတယ်အဲနော်အပိသူ့ရဲ့ဇနီးမယားအပိဖြစ်တယ်ပြီးရင်သူ့သားလို့အဲ့မှာပေါ့နော်သူတို့အတ္တမဒီညာထဲမှာပေါ့နော်အဲ့လိုမှတ်ယူရတဲ့အခိပုပေါ့နော်စတဲ့ရှိတဲ့အိမ်နဲ့ရှိတဲ့အသင်းတော်ဆိုတော့ကျွန်တော်သဘောကျတယ်နော်
အဲကျွန်တော်တို့ကဒီနေ့ဟို charge တကယ်ဟို heavy ကြီးတွေရှိတဲ့အရာဘောနောမဟုတ်တော့မှနော်ဆိုအတိမပြုတခုခုပေါ့လေအဲ့ဒီထက်မှပဲကျွန်တော်တို့ကအသိတော်ဆိုတဲ့အရာကိုကျွန်တော်တို့အဲ့လိုယူဆတယ်လေနော်အသိတော်လို့ပြောရင်ကျွန်တော်တို့ဒီစုံတခုတတ်တတ်မမထားထားတဲ့အဆောက်အဦတခုရှိမှပဲကျွန်တော်တို့ကအသိတော်လို့တတ်မှတ်တဲ့အခါမှာဒီမှာအဲ့လိုမဟုတ်ဘူးねအိမ်၌ရှိတော်အသိတော်လို့ပြောထားတယ်အိုးသခင်ယေရှုကျွန်တော်တို့အိမ်ဟာအသိတော်ဖြစ်ပါစေနော်ကျွန်တော်ရဲ့ဇနီးမယားနဲ့ကျွန်တော်မိသားစုဟာအသိတော်ဖြစ်ပါစေအဲ့ဒီအရာလေးဟာလေကျွန်တော်တကယ်ပဲနော်မွေးလျော်ဖို့ဖြစ်တယ်ကျွန်တော်တို့ကလေအသိတော်လို့ပြောရင်အသိတော်အတိုင်းပဲမိသားစုထံမှာဖြစ်ရမယ်ဆိုတော့လေနော်အသိတော်စိတ်ထားဖြစ်ရမယ်ဟိုဘယ်လိုလဲဆိုတော့အရင်တုန်းကနော်တင်းအုပ်ဆရာကလေဖျားเจ้าမှာတရားဟောရင်ချစ်ချင်းမေတ္တာအကြောင်းဟောတယ်တဲ့အိမ်ရောက်ရင်တဲ့သူကမျက်နှာထားတမျိုးဖြစ်ဖြစ်သွားတယ်အဲ့တော့သူ့မိန်းမကဘာလုပ်လဲဆိုတော့ခါရဲအိယာလိတ်တွေယူသွားပြီးတော့ပလင်နားမှာပဲပေါ့နော်အိယာလိတ်တွေသွားခင်းပြီးတော့အိတ်ဖို့ပြင်ဆင်လာတဲ့အခါမှာအဲ့ဒီမှာအသိတော်လူကြီးတွေကအာဘာလုပ်တာလဲဆရာကတော့ဘာလုပ်တာလဲဆိုတော့ရှင်တို့ရဲ့တင်းအုပ်ဆရာကပလင်တော်ပေါ်မှာပလင်မှာပဲတဲ့မေတ္တာရှိတာတဲ့အိမ်မှာဆိုမဲတော့မရှိဘူးဒါကြောင့်ကျွန်မကအခုပလင်မှာပဲလာနေဖို့စဉ်းစားပြီဆိုမှပြောတဲ့အရာရှိဘူးတယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာလည်းဒီနေ့နော်အသင်းတော်ထဲမှာပေါင်းစည်းတဲ့အချိန်မှာပဲကျွန်တော်တို့ကဘာဖြစ်လဲလို့ပြောရင်ကျွန်တော်တို့ကမေတ္တာတွေအရန်ထွက်နိုင်တယ်ကျွန်တော်တို့ခါရဲနော်ကျွန်တော်တို့ကောင်းမြတ်တဲ့ဇကားတွေကျွန်တော်တို့ထဲမှာဂယုဏဇကားတွေတယောက်နဲ့တယောက်တကယ်နှိမ်ချတဲ့အရာမျိုးတွေထွက်လာနိုင်တယ်အဲ့ဒီပေါင်းစည်းခြင်းရဲ့အလွန်ပေါ့နော်အဲလုပ်ငန်းထဲမှာတော့နောက်ဆုံးမိမိရဲ့မိသားစုထဲရောက်တဲ့အခါမှာပေါင်းစည်းခြင်းထဲမှာထားတဲ့အရာတွေဘယ်ရောက်သွားမှမသိဖြစ်သွားတာပေါ့နော်အဲအဲ့ဒါကိုကျွန်တော်ညီမငငကကျွန်တော်ပြောပြတယ်ကျွန်တော်တစ်ခေါက်ဒါလေးနည်းနည်းလေးသက်ဆိုင်တဲ့အရာလေးပြောတဲ့အခါမှာသူကဘာပြောလဲဆိုတော့အေးတဲ့ဆရာလေးတဲ့ကျမရဲ့ယောက်ျားကလည်းအဲ့ဒါကြောင့်ထင်တယ်လို့ပြောတာတဲ့နင်းလေငါ့ကိုလေနင်းရဲ့ဟိုအင်္ဂါဝင်ချင်းဆိုတဲ့ညီအကိုအမောင်နှမတွေကိုဘောနော်ပြောတဲ့စကားလုံးလေတံအတိုင်းပဲငါ့ကိုလည်းအဲ့လိုပြောပါလားကျွန်တော်တို့ဒါလေးတွေကကျွန်တော်တို့နော်အိမ်မှာရှိတဲ့အသင်းတော်မဖြစ်ဘူးဖြစ်နေတဲ့အရာလေးတွေဘောနော်ကျွန်တော်တို့ကိုယ်တိုင်ကဒါလေးတွေကကျွန်တော်တို့ထဲမှာတကယ်ကိုစင်ကျင်စရာဖြစ်တယ်ဒါကြောင့်မို့ဒီနေ့ဒီထဲမှာကြီးတဲ့အခါမှာဘောနော်အိမ်နဲ့ရှိတော့အသင်းတော်အိုးသခင်ယေရှုအရောက်တိုင်းစီအိမ်နဲ့ရှိတော့အသိတော်တွေဖြစ်ပါစေအာမင်နော်အဲကျွန်တော်တို့ကိုယ်တိုင်ကဒီနေ့အဲ့ဒီအရာလေးကိုမွေးလျော်စားသုံးရတဲ့လက်တွေ့ထဲမှာဖြစ်ပေါ်လို့ရတဲ့ဆိုတဲ့အရာလေးအာမင်အာမင်အဲ့တော့ဖိလိမုန်နော်အခန်းကြီး1ထဲမှာတကယ်ကိုအများကြီးပဲကျွန်တော်တို့အတွက်တကယ်ကိုအဲကျွန်တော်တို့အတွက်လက်တွေ့ဆန်တဲ့အရာအများကြီးရှိတယ်ပြီးရင်ပေါ့နော်အဲငွေ3ရောက်တဲ့အခါမှာဖျားသခင်အထံတော်ကကျေးဇူးတော်နဲ့ညီသက်ချင်းဒီသင်တို့နဲ့ရှိပါစေတော်လို့နော်ငါတို့သခင်ယေရှုခရစ်နဲ့ငါတို့အဘဒီတော်ဆိုရက်အဖျားခင်ထံတော်မှာကျေးဇူးတော်ညီသက်ချင်းသင်တို့နဲ့ရှိပါစေတော်ဒီနှုတ်ဆက်ခြင်းကကျွန်တော်ဖတ်နော်ကျွန်တော်ဖတ်မိတဲ့လောက်ပေါ့နော်အဲရှင်ပေါလုရေးတဲ့ဩဝါဒစာဆောင်ဒိုင်းထဲမှာအခန်းကြီး1ရောက်ခန်းကြီး1မှာအများအားဖြင့်ပါတယ်ဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်မှတ်ထားမိတယ်ဒါလေးကလေအဲဘယ်တော့မှဆိုသူကကျေးဇူးတော်နဲ့ညီသက်ချင်းတွဲပြီးတော့ပြောတယ်ဒါကြောင့်ကျွန်တော်တို့ကလေဒီနေ့ကျေးဇူးတော်ကျေးဇူးတော်လို့ကျွန်တော်တို့ဗဇက်ကပြောထင်တဲ့အရာကျွန်တော်တို့ကိုယ်တိုင်ကျေးဇူးတော်ကိုခံစားရတဲ့အသက်တာဖြစ်တယ်ဆိုညီသက်ချင်းရှိကိုရှိတယ်နော်သူကတွဲထားတယ်သူကရှင်ပေါ်လို့အဲ့ဒါတကောင်းသဘောပေါက်တယ်ကျေးဇူးတော်နဲ့ညီသက်ချင်းကိုအမြဲတမ်းတွဲထားတယ်ဒါဆိုရင်ကျွန်တော်တကယ်ကျေးဇူးတော်တကယ်ခံစားရရလားကျေးဇူးတော်တကယ်ခံစားရရင်ကျွန်တော်ညီသက်ချင်းကရှိကိုရှိတယ်ပါကိုပါလာတယ်ကျေးဇူးတော်နဲ့အတူညီသက်ချင်းကိုအမြဲတမ်းခံစားဖို့ဖြစ်တယ်ဆိုတာလေးကိုလည်းဒီနေရာမှာနောက်ထပ်မွေးလျော်ရတယ်အဲနောက်ပြီးတော့ဗောနော်ဒီနေရာမှာနောက်ထပ်တွဲထားတဲ့အရာလေးတခုကဘာဖြစ်ဆိုတော့ယုံကြည်ခြင်းနဲ့ချစ်ခြင်းကိုသူကတွဲထားတယ်အဲဒီနေ့ဟိုအထဲမှာတော့ကျွန်တော် recovery ကျမ်းထဲမှာတော့ချစ်ခြင်းကိုအရင်လာတယ်ပြီးရင်ကချင်ကျမ်းစာထဲမှာလည်းချစ်ခြင်းကိုအရင်လာတယ်ပြီးရင်အင်္ဂလိပ်ကျမ်းစာထဲမှာလည်းချစ်ခြင်းကိုအရင်လာတယ်ကျွန်တော်ဖတ်တဲ့အင်္ဂလိပ်ကျမ်းစာထဲမှာပြောတာဗောနော်အဲ့တော့အဲဒီလောက်ဆိုတော့ခိုင်လုံတာဗောဒါပေမဲ့ဒီနေ့အာဒီဆရာယူတန်ထဲမှာတော့ဘယ်လိုရေးထားလဲဆိုတော့ယူတန်ကျမ်းထဲမှာတော့တဲ့ဒီသခင်ယေရှုခရစ်ကိုယုံကြည်၍တန်ရှင်းသူအပေါင်းတို့ကိုချစ်သည်ဟုငါသည်ကြားလင်ဆိုတဲ့အရာပေါ့နော်အဲ့တော့तू ကခုနပြောတဲ့ယုံကြည်ခြင်းအရင်လာပြီးချစ်တယ်လို့ပြောရင်လည်းတမျိုးအတိတ်ပဲကျွန်တော်ဟိုဟာဖြစ်တာပေါ့နော်တမျိုးအတိတ်ပဲအနေနဲ့ကျွန်တော်မွေးလျော်လို့ရပါတယ်နော်သို့တော်ညာလည်းချစ်ပြီးတော့ယုံတယ်ဆိုတဲ့အရာကကျွန်တော်တို့ကရောင်းပြန်သိတဲ့အရာဖြစ်သွားပြီလေနော်ဟာဘယ်လိုဖြစ်ရတာလဲနော်ယုံကြည်ခြင်းအရင်လာတာမဟုတ်ဘူးလားလို့ပြောဟုတ်ပါတယ်တဲ့ယုံကြည်ခြင်းနဲ့ချစ်ခြင်းထွက်ခဲ့တယ်ယုံကြည်ခြင်းရှိမှပဲချစ်ခြင်းဆိုတာလည်းထွက်လာတာဟုတ်တယ်ဒါပေမဲ့လည်းဒီမှာကဘာဖြစ်လို့ချစ်ခြင်းကအရင်လာတယ်
ချစ်ပြီးတော့ယုံတဲ့အရာကိုသူကပြောတယ်ကျွန်တော်အဲ့ဒါလေးကိုဆင်ခြင်တဲ့အခါမှာနှစ်ပေအခန်းကြီးတဲ့အငယ်9နဲ့8ကထဲမှာပါပါလဲဆိုတော့ပါရမီ10ခုအကြောင်းလေးကိုကျွန်တော်အဲ့ဒါလေးကိုစားသုံးရတယ်အဲ့ထဲမှာသူကယုံကြည်ခြင်းက base ပေါ့နော်အခြေခံဖြစ်ပြီးတော့ဟိုးတကယ်နော် climate အထွတ်ထိပ်ဖြစ်သွားတဲ့ထိတ်ဆုံးမှရှိတဲ့ဥစ္စာကဘာဖြစ်လဲဆိုတော့အဲဒီချစ်ချင်းမြတ်တာဖြစ်တယ်ချစ်ချင်းမြတ်တာဖြစ်တယ်အဲ့တော့အဆင့်ဒီနှစ်ခုပါလေအဝေးကြီးပဲနော်ပြန်စဉ်းစားကြည့်လေပါရမီ10ခုထဲမှာလေယုံကြည်ခြင်း၌သီလသီလ၌ပညာပညာ၌ကာမဂုဏ်ချုပ်ပြီးခြင်းကာမဂုဏ်ချုပ်ပြီးခြင်း၌တိခံခြင်းတိခံခြင်း၌ဖျားဝုန်၌မွေ့လျော်ခြင်းဖျားဝုန်၌မွေ့လျော်ခြင်း၌ညီကိုဆုံးမဲ့ခြင်းညီကိုဆုံးမဲ့ခြင်း၌ချစ်ချင်းမြတ်တာအဲ့တော့ဒီနှစ်ပေအခန်းကြီး1အငယ်9ကနေ10ထဲမှာကြည့်တဲ့အခါမှာပါရမီ10ခုကြည့်တဲ့အခါမှာယုံကြည်ခြင်းနဲ့ချစ်ချင်းဆိုတာဂျားထဲမှာဘယ်နှခုခြံလဲဆိုတော့6ခုပေါ့နော်အဆင့်6ခုတောင်ကြော်ရတာဖြစ်တယ်ဒါပေမဲ့လည်းဒီထဲမှာဘာဖြစ်လဲဆိုတော့တစ်ခါတည်းတွဲထားလိုက်တယ်တစ်ခါတည်းချစ်ချင်းယုံကြည်ခြင်းလို့သူကပြောင်းပြန်သွားရင်းအတိတ်ပဲကဘာဖြစ်လဲဆိုတော့ခေါင်းထည်အကုန်စားခေါင်းထည်အကုန်စားကိုပြောတာဖြစ်တယ်ဒီနေ့ပြောချင်တာကယုံကြည်ခြင်းကစလာတဲ့အရာဖြစ်ပါတယ်ချစ်ချင်းဆိုရရောက်လာဖို့တော့ယုံကြည်ခြင်းအရင်အရေးကြီးပါတယ်သို့တော်ညာလဲတင်တဲ့ကျွန်ုပ်ဟာဒီနေ့ပေါ့နော်ဟိုမနေ့ MR လို့ပေါ့ပြေးပွဲကိုအဆုံးထိပြေးတဲ့သူဟာချစ်ချင်းကိုရောက်လာတာဖြစ်တယ်သူကယုံကြည်ခြင်းဆိုတာကျွန်တော်ရဲ့အစအဦးနဲ့စုံလင်စေတယ်လို့ပြောတာပေါ့အစအနေဖြစ်တယ်ယုံကြည်ခြင်းကကျွန်တော်ရဲ့ပြေးပွဲဖြည်းဖြည်းပြောရင်ဆိုတော့တာထွက်တဲ့နေရာဖြစ်တယ်ယုံကြည်ခြင်းကတကယ်ကျွန်တော်ရဲ့ပန်းတိုင်ကဘာဖြစ်လို့ချစ်ချင်းမြတ်တာပဲဖြစ်တယ်ဒါဆိုရင်တင်တဲ့ကျွန်ုပ်ဟာဒီနေ့ချစ်ချင်းမြတ်တာနဲ့စုံလင်သွားရင်တင်တဲ့ကျွန်ုပ်ဟာချစ်ချင်းမြတ်တာလို့ပြောရင်ဒါဘုရားရဲ့မြတ်တာယေရှုခရစ်တော်ကိုယ်တိုင်ဖြစ်တယ်ခရစ်တော်ကိုယ်တိုင်ချစ်ချင်းမြတ်တာလည်းဖြစ်တယ်ခရစ်တော်ကိုယ်တိုင်ယုံကြည်ခြင်းလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီယေရှုခရစ်တော်ကိုကျွန်တော်အแทးတည်းမှာဘာဖြစ်လဲဆိုတော့ယုံကြည်ခြင်းအဖြစ်တောင်းလျှောက်ကျွန်တော်တို့ကမွေးလျော်ပြီးတော့ကျွန်တော်တို့အแทးတည်းမှာအဲ့ဒီသခင်နဲ့အတူကျွန်တော်ပြေးလမ်းထဲမှာပြေးတဲ့အသက်တာဟာဘယ်ကိုရောက်ဖို့လဲဆိုတော့နောက်ဆုံးချစ်ချင်းမြတ်တာဆိုတဲ့အရာရောက်ဖို့ဖြစ်တယ်။ဘာဖြစ်လို့လဲဆိုချစ်ချင်းမြတ်တာရောက်ရင်ကျွန်တော်တို့ကဂိမ်းသွားရင်ကျွန်တော်တို့ကဂိတ်ဆုံးသွားရင်ဘာဖြစ်လို့ဆိုတော့တစ်ကော73ထဲမှာဆိုရင်ချစ်ချင်းမြတ်တာဟာအရာခသိန်းကိုအရာခသိန်းဖြစ်တယ်။နော်အရာခသိန်းအရာခသိန်းဖြစ်သွားဘာဖြစ်လို့ဘုရားသခင်ဒီချစ်ချင်းမြတ်တာဖြစ်တော်မူ၏လို့ပြောတဲ့အတွက်ကြောင့်ဖြစ်တယ်။ဒါကြောင့်မို့အဲ့ဒီချစ်ချင်းမြတ်တာကိုရောက်မဲ့နေရာမှာအောင်းဩစရာကောင်ပါရမီရှိခုကညီအကိုစုံမဲ့ခြင်းဆိုတဲ့အရာလေးကပါထားတယ်။ညီအကိုစုံမဲ့ခြင်း၌ချစ်ချင်းမြတ်တာဆိုရက်ဒါကြောင့်မို့ကျွန်တော်တို့ထဲထဲမှာဘာကိုပြန်ကြည့်တဲ့ပြန်ဒါကိုပြန်ကြည့်မယ်ဆိုရင်ယုံကြည်ခြင်းဆိုတဲ့အရာကိုကျွန်တော်တို့ထဲထဲမှာချစ်ချင်းတဲကလာတဲ့ယုံကြည်ခြင်းဖြစ်ဖို့အရေးကြီးတယ်။ယုံကြည်ခြင်းတစ်ခုတော့ရှိပါတယ်။အဲ့ဒါယေရှုခရစ်တော်ယုံကြည်ခြင်းအဖြစ်နဲ့ကျွန်တော်ဒီနေ့ဆိုရင်သဘောပေါက်လာတဲ့ယုံကြည်ခြင်းလို့ပြောရင်ကျွန်တော်တို့ထဲမှာယုံကြည်ခြင်းမရှိဘူး။အားလုံးယုံကြည်ခြင်းဟာခရစ်တော်ဖြစ်တယ်။နော်ခရစ်တော်ကိုယ်တိုင်ကကျွန်တော်တို့ထဲမှာယုံကြည်ခြင်းအဖြစ်နဲ့ရှိပြီးတာဖြစ်တယ်။ဒါပေမဲ့ခရစ်တော်ကိုယုံကြည်ခြင်းအဖြစ်နဲ့သိယုံလို့လည်းမရဘူး။ခရစ်တော်ဟာနောက်ဆုံးကျွန်တော်တို့အတွက်ချစ်ချင်းမေတ္တာဖြစ်တဲ့အထိကျွန်တော်တို့ကမွေ့လျော်ဖို့ဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ထဲထဲမှာအဲ့ဒီမေတ္တာကနေတဆင့်ယုံကြည်ခြင်းဟာပေါ့ပေါ့ပါပါလေးဖြစ်သွားလိမ့်မယ်။ကျွန်တော်ဒီနေ့တကယ်ချစ်ချင်းမေတ္တာတကယ်ရှိသောသူအတွက်ကတကယ်ကိုယုံလွယ်တယ်နော်။တကယ်ယုံလွယ်တယ်တဲ့။ဒါတိကော73ထဲမှာပြောတယ်။ယုံလွယ်တယ်။လွယ်လွယ်လေးပဲဘုရားစကားကိုလေဘုရားကိုချစ်တဲ့သူဟာလွယ်လွယ်လေးပဲယုံတယ်။နော်။တာသမီတွေကိုချစ်တဲ့မိဘဟာတာသမီတွေလိန်တဲ့အရာကအစယုံမေးတယ်။ယုံလွယ်တယ်ယုံတယ်။သူကချစ်ချင်းမေတ္တာဟာယုံလွယ်တတ်ဤလို့ပြောတဲ့အတိုင်းပဲ။ကျွန်တော်ရဲ့အသက်တာထဲမှာလေဒီနှစ်ခုကိုပေါ့နော်။ကျွန်တော်ဒီပေါင်းထားတဲ့အရာခုနကတော့ကျေးဇူးတော်နဲ့ညီသက်ချင်းကိုတွဲထားသလိုအခုလည်းဘာဖြစ်လဲဆိုတော့ယုံကြည်ခြင်းနဲ့ဘာဖြစ်လဲချစ်ချင်းကိုတွဲထားတဲ့အရာကချစ်ချင်းကနေပြန်ဆထားတဲ့အတိတ်ပဲကဘာကိုပြောနေတယ်လဲလို့ပြောရင်သူဒီဒီနေ့ပန်းတိုင်ကိုရောက်တဲ့အသက်တာကိုကျွန်တော်တို့ကိုရည်ညွှန်းနေတာဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ဒီနေ့ခေါင်းထိအကုံစားဖြစ်တဲ့အသက်တာမျိုးဖြစ်ဖို့ဖြစ်တယ်နော်ကျွန်တော်ချစ်ချင်းဒါဒီနေ့အသက်တော်ထဲမှာပြဿနာကဘာလဲလို့ပြောရင်အဲ့ဒီဂိတ်ဆုံးကိုမရောက်တဲ့ပြဿနာယုံကြည်ခြင်းကတော့တိတ်အားကြီးလာပြီယုံကြည်ခြင်းကိုနောက်ဆုံးဒီနေ့ခရစ်တော်ကိုယုံကြည်ခြင်းအဖြစ်မွေးလျော်နိုင်နေတဲ့ခရစ်တော်ကိုယေဘယ်ကျွန်တော်ခရစ်တော်ကိုသီလအဖြစ်နဲ့မွေးလျော်နိုင်နေတဲ့ခရစ်တော်ကိုပညာအဖြစ်နဲ့မွေးလျော်နိုင်နေတဲ့ခရစ်တော်ကိုကျွန်တော်တို့ကာမဂုဏ်ချုပ်တီးခြင်းအဖြစ်မွေးလျော်နိုင်နေခရစ်တော်ကိုကျွန်တော်တိခံခြင်းအဖြစ်မွေးလျော်နိုင်နေသို့တော်ညာလဲအဲ့ဒီလိုမျိုးတစ်စင်ပြီးတစ်စင်တစ်စင်ပြီးသွားရမယ့်အရာကဘယ်နှမှာတက်သွားတယ်လဲဆိုတော့ခရစ်တော်ကိုညီကိုဆုံးမဲ့ခြင်းနေရာမှာရောက်တဲ့ခါမှာကျွန်တော်တစ်တစ်သွားကြတယ်အဲ့တော့ဘာဖြစ်လဲဆိုတော့နောက်ဆုံးမှချစ်ချင်းမြတ်တာကိုကျွန်တော်မရောက်တော့အသင်းတော်ထဲမှာဘာဖြစ်လဲကွဲပြားမှုတွေဖြစ်လာတဲ့အရာကိုတွေ့ရတာဖြစ်တယ်ဒါကြောင့်မို့အေဖက်အသင်းတော်လို့ပေါ့နော်တကယ်တမ်းအေဖက်အသင်းတော်ဟာအယံကိုစုံနေတယ်နော်ဒီနေ့ကျွန်တော်တို့အေဖက်အသင်းတော်လို့ပဲကျွန်တော်တို့ရဲ့ဒီနေ့နားလည်နေကြတာဖြစ်ပြီးနားလည်နိုင်ပြီဖြစ်တယ်ဒီနေ့အာနော်အဲဒီနေ့ဘယ်လောက်ထိနားလည်နေလဲလို့ပြောရင်တမန်တော်
ဖြစ်ရအောင်ဆောင်တဲ့သူတွေတော့နားလေသလိုပဲကျွန်တော်တို့လည်းသဘောပေါက်တယ်အာဒီပုဂ္ဂိုလ်ဟာအမှုတော်ဆောင်တယောက်ရဲ့ဟိုဟာမဟုတ်ဘူးအနေထားမဟုတ်ဘူးဒီလိုမျိုးသူ့ရဲ့အကျင့်စရိုက်သွားလာပြောဆိုနေထိုင်မှုဟာဆိုတော့ကျွန်တော်သုံးသပ်နိုင်တယ်ဒီနေ့ခွဲခြားနိုင်ပြီကျွန်တော်တို့လေနော်ပြီးရင်ကျွန်တော်တို့ဘာလဲနီကိုလာတပည့်တို့ရဲ့အကျင့်ဆိုတာဘာလဲကျွန်တော်ကောင်းသိနေပြီကျွန်တော်တို့ဒီနေ့ဘာလဲအကျင့်အာကောင်းကောင်းသိနေပြီကျွန်တော်တို့သိနေပြီသိနေပြီသိနေပြီနော်ကျွန်တော်တို့လေသူတော်ညာလေးလေခုနပြောသလိုပေါ့နော်ချစ်ချင်းဆိုတဲ့အရာကကျွန်တော်တို့ထဲမှာမရှိတဲ့အခါမှာဒီနေ့အေဖက်အသင်းတော်လိုပဲနောက်ဆုံးမှာအန်ဒရီအရန်ကြည့်တယ်အေဖက်အသင်းတော်ဟာကွယ်ပြောက်သွားတဲ့အထိဖြစ်သွားသလိုပဲဒီနေ့ဒီနေ့ဒီအကြောင်းကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာကျွန်တော်တို့ယုံကြည်ခြင်းနဲ့ချစ်ချင်းကဟိုးအပေါ်ဆုံးမှာရှိတဲ့ယုံကြည်ချစ်ချင်းနဲ့အောက်ဆုံးမှာရှိတဲ့ယုံကြည်ခြင်းဟာဘာဖြစ်ပြလဲဆိုတော့တပေါင်းတစည်းဖြစ်သွားတဲ့အခါမှာအလယ်မှာရှိနေတဲ့ပါရမီ6ခုဟာလည်းအော်တိုမက်တစ်ပါပြီးသားဖြစ်နေတယ်ကျွန်တော်တို့လိုအပ်တဲ့သီးခံခြင်းတွေကျွန်တော်တို့ရှိနေမှာဖြစ်တယ်လိုအပ်တဲ့ဖျားဝင်တဲ့မွေးလျော်ခြင်းတွေကျွန်တော်တို့ရှိနေမှာဖြစ်တယ်လိုအပ်တဲ့ကာမဂုဏ်ချုပ်တီးခြင်းတွေကျွန်တော်တို့ရှိနေမှာဖြစ်တယ်ဒီနှစ်ခုစလုံးပေါင်းလိုက်တာအရန်အတိတ်ပဲရှိတယ်เนาะဒါကြောင့်မို့ဒါလေးကိုရတယ်ဒီတော့ဒါကြောင့်မို့သူကဆက်ပြီးတော့အငယ်6လေးရောက်တဲ့အခါမှာဘာဖြစ်လဲလို့ပြောတဲ့အခါမှာအဲဒီနေ့ဖိလိမုန်အတွက်ကိုသူဆူတောင်းပေးတဲ့အရာကအဲ့ဒီအရာဖြစ်နေတာယုံကြည်ခြင်းကိုဆက်ဆံသောအချိန်ကြီး၍ဆိုတဲ့စကားလုံးလေးတုံးလာတာဖြစ်တယ်เนาะဒါကြောင့်မို့ဒီယုံကြည်ခြင်းကိုဆက်ဆံတဲ့အချိန်ကြီးတယ်လို့ပြောတဲ့အခါမှာသူ့ရဲ့အထဲထဲမှာပေါ့เนาะခရစ်တော်ကိုဒီယုံကြည်ခြင်းဆက်ဆံတဲ့အချိန်ကကြီးတဲ့အခါမှာချစ်ချင်းမြတ်တာဆိုတဲ့ခုနကတော့တွဲထားတဲ့အရာကဘာဖြစ်သွားလို့ဒီယုံကြည်ခြင်းဆိုတဲ့ခရစ်တော်ကိုအထဲထဲမှာမွေ့လျော်ခြင်းနဲ့ကိုယ်ကနေပေါ့เนาะဒီဆက်ဆံတယ်ဆိုတဲ့အရာကကျွန်တော်တို့အထဲထဲမှာအပြန်အလှန်ဖြစ်နေခြင်းနဲ့ဖြစ်သွားတဲ့အရာဖြစ်တယ်ဒါကြောင့်မို့ဒီအရာကအရေးကြီးတယ်ကျွန်တော်တို့ထဲထဲမှာယုံကြည်ခြင်းဆိုပြီးတော့ကျွန်တော်တို့ကအေးအေးဆေးဆေးလေးနေနေချစ်ချင်းမြတ်တာဆိုတဲ့အဆင့်ကိုရောက်လာမှာမဟုတ်ဘူးအချိန်ကြီးယုံကြည်ခြင်းရဲ့အချိန်ဟာကြီးသွားရမှာဖြစ်တယ်ဒါမှပဲသူကကျွန်တော်တို့ရဲ့ဆက်ကျွန်တော်တို့မှာပါရမီ6ခုရဲ့အသက်တာကဲ့သို့တစ်ခုပေါ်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 ထပ်ခြင်းနဲ့နောက်ဆုံးမှအဲ့ဒီချစ်ချင်းဆိုတဲ့အရာကိုအဲရောက်သွားဖို့ဖြစ်တယ်ဒီတော့ဒီနေရာမှာသူကကျွန်တော်တို့အထဲထဲမှာရှိတဲ့ကောင်းတဲ့အရာတွေအဲရှိသမျှကိုတဲ့နော်ဘာဖြစ်လဲဆိုတော့ယေရှုခရစ်အဖို့အလို့ငါပဲဝန်ခံမှုဖြစ်တယ်တဲ့သူတပားဟာကျွန်တော်တို့ကိုတကယ်ပဲအယံကိုအစေခံနိုင်တာပဲအယံကိုသူကဘောနောကူညီမဆနိုင်တာပဲသူကအယံကိုတိမ်မွေ့တာပဲအာသူကလေအယံကိုတီးခံတာပဲလို့ကျွန်တော်တို့ကိုအဲ့လိုမြင်တဲ့အရာကမြင်တဲ့အရာကျွန်တော်တို့ကိုမြင်သွားဖို့မဟုတ်တခင်ယေရှုခရစ်တော်ကိုဝန်ခံသွားဖို့ဖြစ်တယ်ကျွန်တော်တို့ရဲ့အထဲထဲမှာရှိနေတဲ့ကောင်းမြတ်ခြင်းတွေကောင်းတဲ့အရာတွေရှိသမျှဘာသူဝန်ခံဖို့ပဲဖြစ်တယ်ဆိုတော့သခင်ယေရှုခရစ်ကိုအဖို့အလို့မှာပဲဖြစ်တယ်။ဒါကြောင့်မို့အာကျွန်တော်တို့အာဒီနေ့ brother Winnesley ပြောသလိုပေါ့နော်။သူများကိုပေးကမ်းတဲ့ကုညီမစားတဲ့ကျေးဇူးပြုတဲ့အရာတော်မှာတဲ့ပတ်စံဘလောက်ပဲပေးဘလောက်ပဲကုညီပါစေတဲ့ဘလောက်ပဲမစားပါစေတဲ့ခရစ်တော်ကိုမပေးလိုက်ဘူးဆိုရင်တင်းရဲ့ကြိုက်တဲ့လောက်ပေးတဲ့အရာဘာမှအကျိုးမရှိဘူးလေဘုရားသခင်ရှိမှလေဒီနေ့ခရစ်တော်မပါတဲ့ပေးခြင်းမျိုးယေရှုခရစ်မပါတဲ့ပေးခြင်းတွေကအလကားပဲကျွန်တော်ထဲမှာလေဒါကြောင့်ဒီတန်းမှာလဲကျွန်တော်ရဲ့ဘလောက်ကောင်းမလဲဘလောက်တိခံမလဲဘလောက်စိတ်ရှည်မလဲအားလုံးကသခင်ယေရှုခရစ်အဖို့အလို့ငါပဲဖြစ်ရမှာဖြစ်တယ်ယေရှုခရစ်ကိုဝန်ခံဖို့အတွက်ပဲဖြစ်တယ်သူတစ်ပါးတွေယေရှုခရစ်ကိုဝန်ခံဖို့မဖြစ်လာတဲ့ကျွန်တော်တို့ထဲမှာရှိတဲ့ကောင်းမြတ်ခြင်းရှိသမျှကအချီးနှီးတက်တက်ဖြစ်တယ်ဆိုတာလေးကိုကျွန်တော်တို့ဒီနေ့ဒါလေးကိုအဲဆူတောင်းတဲ့အချက်ပေါ့နော်ဒီနေ့ဖိလိမုန်ကိုရှင်ပေါ်လူဆူတောင်းပေးတဲ့အချက်တွေကနေကျွန်တော်ဝန်ခံမှုဖြစ်တယ်အဲ့တော့ဒီထဲမှာပေါ့နော်အချင်းငန့်ကြီးတဲ့တင်ဒီတန်ရှင်းသူတို့စိတ်နှလုံးတက်တာစင်းပြီးအကြောင်းဒီမှာတော့တန်ရှင်းသူတို့အကြောင်းလို့ပြောထားတာပေါ့နော်အာတို့တော်ညာလဲအဲဒီ recovery ကျန်းထဲမှာကတော့အတွင်းပိုင်းဆိုင်ရာလို့ပြောထားတယ်နော်အတွင်းပိုင်းနဲ့ဆိုင်တဲ့အရာကို तू က recovery ကျန်းထဲမှာဒါလေးရပေါ့နော်နည်းနည်းလေးတော့ဟိုအတွင်းပိုင်းလို့ပြောတဲ့အခါမှာအဲဒီနေ့ယူဒတန်ကျမ်းထဲကအရာကလည်းမမားပါဘူးเนาะစိတ်နှလုံးဆိုတဲ့အရာဖြစ်တာပေါ့เนาะဒါကြောင့်မို့အဲဒီမြစ်တာအကြောင်းမို့ဖြစ်တယ်အဲ့ဒီချစ်ချင်းမြစ်တာဟာတန်ရှင်းသူတွေကိုတကယ်ပဲမဖြစ်စေလဲဆိုတော့စိတ်နှလုံးတက်တာစီတဲ့အရာဖြစ်တယ်တဲ့ဒါကိုကြားတဲ့အခါမှာတဲ့ဝမ်းမြောက်တယ်တဲ့ဝမ်းမြောက်တယ်တဲ့เนาะဝမ်းမြောက်တယ်အဲဒါတွေအားလုံးပြောနေဒီအရာတွေပြောနေရင်းနဲ့ तू ကintro ဝင်နေတာဖြစ်နေတာတကယ်တော့ intro ဝင်နေတာတကယ်တော့လေရှင်ပေါ်လူက honesty အတွက် intro ဝင်ပေးနေတာเนาะအဲတခါရင်းနဲ့ဟိုလေ
တခါတည်းနဲ့ only thing ကိုလက်ခံပေးဖို့ပြောတာမဟုတ်ဘူးတကယ်လို့ intro ကျွန်တော်တို့ကလေတခါကကြိုက်ကျွန်တော်ပြောချင်တဲ့အရာတုံတုံပြောဖို့ဆိုတာမဟုတ်ဘူးเนาะဒါကြောင့်ဝိညာဉ်ရေးကပညာအမျိုးမျိုးလို့ပြောတဲ့ကောလသဲအသင်းတော်ကလေရှင်ပေါလုဆူတောင်းပေးတဲ့အတိုင်းပဲဒီနေရာမှာလည်းရှင်ပေါလုကအင်မတန်မှဝိညာဉ်ရေးကပညာပါတယ်เนาะဖိလိမုန်ကို only thing ကိုလက်ခံစေဖို့အတွက်သူကဖြည်းဖြည်းချင်း intro ဝင်လာတာကိုတွေ့ရတာဖြစ်တယ်เนาะကျွန်တော်တို့ဒီနေ့ကျွန်တော်တို့ကပွင့်လင်းနဲ့ကျွန်တော်တို့ကဘာမှမဖြစ်ဘူးကျွန်တော်ကအရှိကိုအရှိတိုင်းကျွန်တော်ကလေဘာဖြစ်တယ်ဆိုတဲ့အရာတွေဒါတွေကဝိညာဉ်ရပညာမဲ့တဲ့ကိစ္စတွေဆိုတော့တခါကျရင်ဘောနော်တချို့ကိစ္စတွေပြောတင်ပြောထိုက်တဲ့အရာတော့မှချက်ချင်းမပြောတဲ့အရာပေါ့ဒါကြောင့်ဒီကောင်တောက်လျှောက်ကြည့်တဲ့အခါမှာဒီအငယ်ရှစ်ဘောနော်ဒီနေရာမှာတခါတောက်လျှောက်တိ तू ကပြောနေတာအဲ तू ကတောင်းပန်နေဆိုတဲ့အကြောင်းကိုစပြီးတော့ပြန်ပြောလာတယ်နော်ဒီမှာကြည့်အငယ်9ရောက်တဲ့အခါမှာအသက်ကြီးသူပေါလုဟာရေရှုခရစ်ကြောင့်အကျဉ်းထက်ခံသူဖြစ်လက်ပင်မေတ္တာအဖြစ်တင်ကိုတောင်းပန်ပါ၏အဲကိုရောက်သွားတဲ့အခါမှာ तू ကရှစ်အထိက तू ကဘာဖြစ်လဲဆိုတော့မိသားယာဖွဲ့ဒါကြောင့်မို့ကျွန်တော်လေးအရီကာဗာရီညီကိုတွေတဲကလေတချို့တွေသဘောကျတယ်ကျွန်တော်အဲညီကိုကိုပေါ်နဲ့လေကျွန်တော်တခါကျွန်တော်ရဲ့သမီးကိုကျွန်တော်ကြောင်းအဲ့မှာပေါ့နော်အဲ FTDY မှာတက်ဖို့ပြောတဲ့အခါမှာတခုလိုအပ်လို့ပေါ့လေသမီးကကြောင်းတက်နေတဲ့အချိန်မှာဖြစ်ဖြစ်ပေါ့နော်ကိုပေါ်ရေသမီးအတွက်ဒါလေးဒီလိုလေးကျွန်တော်အော်ပေးကျင်တယ်ဘယ်လိုလုပ်ချင်ဥစ္စာဖြစ်လဲဒါလေးတော့တမီးအတွက်ဘယ်လိုလို့အမလားမသိဘူးလို့ကျွန်တော်မြင်လို့ပါခါညာပြောလို့ရှိရင်လေသူကလေပြောတယ်ဘယ်လိုပြောလဲဆိုတော့ဟုတ်ကဲ့တယ်ကျွန်တော် brother non on နဲ့ကျွန်တော်မိသားယာဖွဲ့လိုက်ပါဦးမယ်အဲဒီစကားလုံးလေးတုံးတယ်နော်ကျွန်တော်ကြိုက်တယ်အဲ့ဒါလေးနော်အဲသဘောကျတယ်ကျွန်တော်မိသားယာဖွဲ့လိုက်ဦးမယ်နော်ဆိုတော့ဒါကဝိညာဉ်ရေးပညာရဲမှာရှိတဲ့အရာတစ်ခုပေါ့နော်ကျွန်တော်တို့ဒီခါကျွန်တော်တို့ဆိုရင်ရတယ်ပါညာဒိန်တုံးကျွန်တော်တို့ကပြောဖို့ပဲစဉ်းစားတယ်အဲ့တော့ဒီထဲမှာကြည့်တဲ့အခါမှာရှင်ပေါလုကအငယ်ရှစ်အထိကဘာလို့လဲဆိုတော့အခန်းရှစ်ထိကသူကမိသားယာဖွဲ့နေတာဖြစ်တယ်မိသားယာဖွဲ့နော်အဲဟိုကနေဖိလိမုန်နဲ့မိသားယာဖွဲ့နေကိုးရောက်တဲ့အခါမှာသူ့ရဲ့ရည်ရွယ်ချက်ကိုရောက်လာပြီသူကတခါတည်းဘာဖြစ်လဲဆိုတော့တောင်းပန်တယ်တဲ့ဘု து အတွက်တောင်းပန်တယ်လို့ပြောရင်နော် only thing အတွက်တောင်းပန်တာဖြစ်တယ် only thing ကထောင်ထဲမှာသူဝင်းငှလို့အင်္ဂလိပ်ဝင်းငှလို့ only thing ကပြောင်းလဲသွားတဲ့အခါမှာဒီတော့ဒီထဲမှာတော့ तू ကဘာပြောသေးလဲဆိုတော့တကယ်တမ်းပြောမှဆိုရင် तू ကလေအဲ तू ရဲ့ဟိုပါတော့ပွင့်လင်းပြောရင်ကွယ်ဟို तू ကိုပြုစုစေဖို့အတွက်ပေါ့နော် तू လည်းအဲ तू ရဲ့အသက်အရွယ်ရပေါ်လူလည်းဘာပဲပြော तू အဲမှာလည်း तू လိုအပ်တဲ့နေရာလေး तू အတွက်အထောက်အမဖြစ်ဖို့အတွက်ရှိစေချင်တာပေါ့နော်ဒါပေမဲ့ तू မလုပ်ပါဘူးတဲ့ချင်းပြောရင်ပေါ့ဟိုပါကွာကျွန်တော်တို့အကွက်မကျော်ဘူးပေါ့ဒီအကွက်မကျော်ဘူးဒီဥစ္စာကဖိလိမုန်ကဘသူရဲ့လူလဲဆိုသူတိထားတယ်လေဒါဖိလိမုန်ဟာဘာပဲဘသူနဲ့ဆိုင်တယ်ဆိုသူတိထားတယ်ဘသူနဲ့ဆိုင်လဲလို့ပြောရင်အာဒီ sorry ဖိလိမုန်တော့ပြော onething ဟာဖိလိမုန်နဲ့ဆိုင်တယ်ဆိုတော့တိထားတာကိုအဲ့တော့ onething ကိုချင်းချင်းပြောကျွန်တော်တို့လာဆိုရင်တော့ကွာအဲ့ထောင်ထဲမှာဒါကျွန်တော်တို့လာဆိုရင်တော့เนาะဟိုအခုတော့ဟုတ်ချင်မဟုတ်တော့မှာပါမဟုတ်တော့ပါဘူးလေเนาะအရင်တော့ဆိုဘုံဖြစ်မှာပေါ့အာအပိုင်ပဲပေါ့เนาะခါတဲ့ onething ကိုအေးဝင်လီဝေငါပြီးရင်တခါတည်းကို့လူအဖြစ်နဲ့တခါတည်းဆွဲသွင်းလိုက်ပြီးတော့เนาะဟိုဖိလိမုန်လည်းတမျိုးပြောပြီးတော့ကျွန်တော်တခါတည်းခေါ်ထားလိုက်တော့မယ်ဘာညာဘောကွိကွာအဲ့လိုမဟုတ်ဘူးเนาะအဲ့လိုမဟုတ်ဘူးတကယ်ကိုလူမမွေးဘူးเนาะရှင်ပေါလူကလေ तू နဲ့ဆိုင်တဲ့ तू ကို तू နဲ့ပြန်အပ်ပေးတဲ့အရာကို तू ကမြင်စီတဲ့အရာဖြစ်တယ်เนาะအဲ့ခါကျတော့ तू ကဒီနေရာမှာဘလောက်ထိတော့ तू က only thing အတွက်ဆိုရင် तू ကတောင်းပန်နေတယ်เนาะတကယ်ကိုတောင်းပန်နေဆိုတဲ့အဆင့်ဖြစ်တယ် तू ကအဲတင်ဒီတဲ့ငါနဲ့ကျေးဇူးပြုရင်အနိုင်ပြုရသည်မဟုတ်ဘူးအလိုလျောက်ပြုစီကျင်တော့စိတ်ရှိပြီတင်နိုင်အခွင့်မရှိလေအလင်းမပြုလို့တဲ့ထိုမှတပါတင်ဒီသူ့ကိုအစင်ရစေခြင်းကသူဒီတင်တဲ့ခဏကွာသွားသည်ဆိုစရာရှိထိုသူဆိုတော့အစေခံကြုံခဲ့သူရမည်ဟုမဆိုလို့ငါနဲ့အထူးဖြစ်ချစ်တော်ညီတင်နိုင်ကဇာတိအဖြစ်တခင်ပြားအဖြစ်တာရွေ့ချစ်တော်ညီကဲ့သို့အဲညီအချစ်တိုင်းချစ်တော်ညီကဲ့သို့ရမည်ဟုဆိုလိုသည်တဲ့အဲဒီနေ့မှာတန်းညှိလိုက်ခုနကကြောပြောတန်းညှိလိုက်တန်းညှိလိုက်တကယ်တမ်းပြောမှဆိုရင် onething ကဖိလိမုန်ရဲ့ကျွန်ဖြစ်တယ်သူတို့ညာလည်းဒီနေရာမှာချက်ချင်းပဲယေရှုခရစ်၌ဘာဖြစ်လဲဆိုတော့ညီအကိုဖြစ်တယ်เนาะသခင်ဖျားအားဖြစ်เนาะတင်းချစ်တော်ညီကဲ့သို့ဒီလိုပြောလို့ညီအကိုဖြစ်တယ်ပြောလို့သူ့ရဲ့ position နေရာမှာ onething ကသွားပြီးတော့ဟိုမှာခတ်တည်နေတခါတည်းဟိုပခုံးချင်းရှင်ပြီးတွန်းနေခိုင်းဖို့မဟုတ်ပါဘူး तू လောက်เสียရှိတဲ့အလုပ်ကတော့ तू လုပ်နေမှာပဲဖြစ်တယ် onething ကဖိလိမုန်တဲ့ရောက်သွားတာကျွန်တော်တို့ကတခါခါကြာရင်အဲ့ဒါလေးလေညီကိုခါတဲ့ဟိုတ
单一辈的，看来过来在哦，在超市困难时，过一批一铺越起的多了，看来就那种本地产品，看来就那种你各位考样没说啊？你个老外来看见，别的那把别的没压着，哎他妈的，看来一路路没压着，知道要，老外路路没压着，哎呀，你嘞今天嘛不喏，今天嘛都个。on the thing that put the day out of the Charlie to a pure heart the Charlie pure heart on the thing ha money pure lady oh no on the thing and you go in it feeling most if you're not up to me that we may let me sign with you up to you and a good look yeah man to you a movie sign it but that they do look on me a little bit to look at to look at to look at it in it that need a loop your a comma teaching your dilemma a logo only blue homeless row ludine ludine the out corner yeah mess with it yeah take you ที่นี่ที่เกิดเรื่องเดียวมันสุดดูได้ฮะกูเย่เท่เดียวมาชินีเร่กูเย่เมตตาคริสต์เย่เมตตาขันซาบีโรมิมิเย่ชินีเร่เอ็งกาสัญญามิมิเย่กูราสัญญาเร่มามิมิฮะกูขนาดเราเร่มาอัดดูดูลูกชานีโดดูเชื่อบุเปล่านี่ละเชื่อเด็ดที่นี่ตุนีโดอยากรู้เปล่าเร่คำมันน้องชื่อชื่อสุดสุดเรื่องว่าจันรู้จำไปกูวันขันเนี่ยคำมันตุนีโดสิตุนีโดเมตตาสุดละเอร่าเปล่าเชื่อเด็ดน้องจันรู้ตบบ่บ่ยี่จีเร่อ่าตะขาเร่ตูเปลี่ยนมาเป็นนี่เบี้ยมันงานเล็กเปลี่ยนมาเด็ดชินาบ่งานตูเวอุส่งรูปยางงานเล็กอุส่งชินาบ่สุดเลยไอ้สิ่งที่เราทำบุ๋มหูจันรู้ว่าลิเกี่ยมเจ้ามันสุนบ่โน่ซีโออัตตาสุดซีโอยอดเด็ดตูฮาลิแต่กระซ้ำลิเบชินเลจีน่าเดเรโน่ดาวิสันนันมาจีทาร์ลิแต่กระซ้ำชินเลจีน่าเดเรตูนีโดสิกลูกคอร์เอร่าตูนีโดมิตาโน่ตูนีโดยาวจันรู้ว่ายาวงคันนี่จาร์อัตตาพิเศษดาวิอันนี้ติงเนี่ยปัตเตอร์ดาวเลยฟิล์มมองเนี่ยปัตเตอร์บีโร่ชิมโปลูกว่าเอลูกพิจารณาพิจารณาไอ้รอบเปล่าที่ตัวเล็กขังข่ายน่าจะเลยลูกพิจารณาเนาะเปล่าที่เล็กขังข่ายน่าดูพี่เวทีนี้เนี่ยงาก็อปองพอเกิดดูเลยมาเลยตัวก็งาเกิดดูเป็นงาเกิดดูเป็นเล็กขังเราเลยตัวที่ตีนักเจ้ามาจริงจุดจริงที่ตรงนี้กูชิลงาตัวดำมาเลยดูฮะจริงนะเนาะอันนี้ติงเนี่ยปัตเตอร์บีโร่แต่แค่ละอันนี้ติงเนี่ยพี่มึงว่ายังจีรับพิจารณาแต่พี่เมื่อไหร่ตู้เนี่ยอามาเรียสิเกลูตู้เท่ามันตู้เล็กขังปีเรียเฉยมันเอาเถอะมาเกินเอามาเรียตู้กูเป้พี่ผู้บ้าเรียตู้อากงลุงไอ้อะไรอาลุงตู้เนี่ยปฏิเดียร์อะไรอาลุงเนาะดีอะไรอาลุงตู้ก็เป้สับไปไหมเรียจุดนี้จะโดนกูชิเลงั้นตัวเดิมมันก็สุดเลยอ่ะไอ้อะไรกันแต่เกอันนี้ติงกูนี่กูสิกูเนี่ยนี่กูกันเอาเงินกันเอาเงินเนี่ยกูปลุกตั้มมาเลยบีโร่บาปเสียตัวเลยลูกเดียวเรียกมา你个手没清楚嘞，要哎地方面对看啥子嘞？别人把皮来了表来看嘛，俺那等呢把这的七 CB 的出来代表表来皮的。因为俺那等呢把这的呀，苦苦妈给你知道吗？都个哎地阿妈对都问看那呀皮的，然后七 CB 的路表来皮的。就那如果你那个你个那把这来，就那苦苦阿妈系的你个，就那如果七 CB 不对，就那如果上牌的，就那如果别人没啊哦。แต่คือยิ่งชูเนี่ยปัตเตอร์บีโร่น้ำเลอะไรเข้ามาน้องสมมาเลสซีดูจนรู้ว่าเลสซีจีเนสซีดอชีเร่จนรู้ว่าเลสซีเรสราคูโร่มาปัตเตอร์ดอสเร่เดย์เบบอแต่คือเราไม่เข้าว่าวนี่กูเรียกอามาเรียกกูอามาลูตบอร์ฮะจิงฮะแต่คือเราพิมพ์สุดอะไรชีซีจิมพิเดแต่คือยิ่งชูกูเรียกอะไรไอ้ที่ชีซีจิมอามูกูมาพิมพ์ตัวเนี่ยมาสั่งบูโร่เปล่าฮะชีเร่แต่จำมูจนรู้ว่าอัตตาเรามาเลยทีนี้ไอ้ที่คุณอันนี้ติงเนี่ยปัตเตอร์บีโร่ชิมโปลัวอันนี้ติงเนี่ยชิวซีบีนี่เลยไอ้ยาวจันรู้มีอะไรพี่เด็กจันรู้กูเรียนเลยดีเนี่ยนี่กูขนาดวันเองก้าวันพี่ตัวเรตุเปียวเนี่ยปัตเตอร์ไลน์จันรู้ก็พับพี่เลสรอชิซีบีบูเรดี้พี่ปุลูเรโอ้ตูมาระกูมาดูเว้ยขันซาตูน่าจินะกูน่าจินตุลูขันซานี่ยาจินไอ้ที่มาชินี่ยาเรตเตอร์ดาวเปียวนี่รับพี่เด็กแต่จำว่าจันรู้ดีเนี่ยเลสซีบูโร่ติดลอยบาลีมันติเนี่ยจันรู้ชิซีบูโร่เข้ากองเข้าบาลีมันดูตัวเนี่ยเลยชิซีจีอามูอ่ะที่เข้มพิ้ายอามูพี่เด็กเข้มพิ้ายมันจะมาเนตเตอร์เดอามูพี่เด็กสุริยาลีดีเดมาเลยปอลูกันเลตุยไอ้ที่ยากุลูกสาวพี่สุนีเลยสุรากูมีอะไรพี่เด็กแต่จำมูดีเดมาเนาะชิ้นนี้เลยเนาะที่มันที่ที่เข้มพิ้ายในงากูจิตุปิบาลอ่ะเลยโอ้ที่มันทั้งนั้นพี่ราราชีเลยดีลูกพี่รอตัวเลยตัวยาลีเนี่ยเต็งอีกูรีหูดอ่ะเลยกูรีหูดจุ้ยกูเป็นงาอาสับเบียดอ่ะจังสีดีมโหงามสุลูเลยพี่จีน่ากาอันนี้ตัวเนี่ยปัตเตอร์เนี่ยมาชิมบอลูว่าท่องเนี่ยมาจิตุพิวไลเดตบ่อพิวดูลูฟิลิปบอกเนี่ยปัตเตอร์ดงอะไรบาปเลยสระชิมบอลูว่าจิตุพิวเกเรสุดเลยเดย์เบก้าฟิลิปบอกกูตัวก้าจิตุชิเกเรสุดเลยเดย์เบนูเปียโนรับเชิดบาปเลยสระฟิลิปบอกกูเอวิงลีวิงห้าเกเรกประจำมูฟิลิปบอกว่าชิมบอลูอาบเช่นเกตินเจนเซ็กชามูกูนกบัตโตจ้าบีโรตัวฮะ
born again ဖြစ်ခဲ့တယ်ဆိုတာကိုဒီနေရာမှာပြောနေတာဖြစ်တယ်ဒီတော့အဲ့ဒါလို့ပြောလို့ငါမင်းကိုဒါပဲပြောပြောကက်တီကူးဝင်လာလို့မင်းပြောင်းလဲခဲ့တဲ့အရာဖြစ်တဲ့ကြောင့်အဲ့ဒီဂျေဇူးကြောင့်မို့ဒီဟာကိုတော့ငါ့ကိုပြန်ပြီးတော့လုတ်ပေးပါဆိုတဲ့အတိတ်ပဲကို तू ကပြောတာမဟုတ်ဘူးတဲ့အဲ့ဒီလိုမျိုးလုံးဝမထင်သေးခြင်းဘူးတဲ့เนาะကျွန်တော်တို့ကဒီနေ့အခွင့်အရေးသိရတယ်အရင်တော့ဆရာတွေဆိုရင်ဆူတောင်းပေးတယ်လေဆူတောင်းပေးလို့အဖြေရရင်တွေ့လာငါဆူတောင်းပေးလို့ရတာမင်းတို့ကငါ့ကိုဘာမှပြန်ပေးဖို့မစဉ်းစားဘူးဆိုတဲ့ဟာမျိုးလေအာအရင်ခက်စားတယ်เนาะဆူတောင်းကျွန်တော်တို့ဆူတောင်းပေးဆရာတွေဆူတောင်းပေးပြီးခိုင်းလို့ရတော့အဲ့ဒါအဖြေလာရလာတော့အဲ့ဆရာကိုပြန်ပြီးတော့ဂျေဇုမတုံ့ပြန်လို့တော့နာပြီဒါမှတော့အဲ့ဒါပလင်ဘောပြောခံရတာခါလဲเนาะအဲကျွန်တော်တို့ဒီအဖြစ်အပျက်တွေကကျွန်တော်အရင်တော့ရှိခဲ့တယ်ဒီမှာပေါ်လူကအဲ့ဒါကိုမပြောဘူးသူကဖိလစ်မုန်နဲ့ပတ်သက်လာရင်မင်းဟောငါအင်္ဂလိပ်ဝင်ခဲ့ပြီမင်းပြောင်းလဲခဲ့တဲ့သူပြောဖြစ်တဲ့အရာတော့မင်းအဲ့ဒီဂျေဇုမင်းမမင်းနဲ့တော့မင်းငါအခုဒါကြောင့်မို့အောင်းနဲ့တင်ကိုမင်းလက်ခံခိုင်းတဲ့ခါမှာအဲ့ဒီသဘောမဟုတ်ဘူးသူကပြောနေတာဖြစ်တယ်ဒါကိုကျွန်တော်တို့ကကျွန်တော်တို့ရဲ့အသက်တာထဲမှာလည်းအမြဲတမ်းကျွန်တော်တို့ကိုယ်တိုင်ကအဲ့သဘောနဲ့လုံးဝကျွန်တော်ရှိလို့မရဘူးဆိုတဲ့အရာလေးကိုဒီမှာဝင်းဝေးလို့စသုံးရတာဖြစ်တယ်တင်သည်เนาะဒါကြောင့်မို့အချင်းငါညီသခင်ဖျားနိုင်ငါ့ကိုဂျေဇုပြုပါတော့ကြည့်ပြောင်းပြန်အောင်ပြန်ပြောတာဒီသူကဂျေဇုပြုပါတဲ့ဂျေဇုပြုပါဒီရှင်ပေါလုရဲ့အနေအထားကလေတကယ်တမ်းပြောမှဆိုရင် तू ကလေ तू နဲ့ဆိုင်တဲ့ကိစ္စလည်းမဟုတ်ဘူး तू နဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးအောင်းနဲ့တိန်နဲ့ပတ်သက်တဲ့နေရာမှာလေ तू ကပဲတောင်းပန်ပေးတယ်အဲ့ဒါသခင်ယေရှုခရစ်ရဲ့စိတ်တော်ပဲသခင်ယေရှုက तू နဲ့မဆိုင်တဲ့ကျွန်တော်တို့ကယ်တမ်းပြောမှဆိုရင်ကျွန်တော်တို့တွေကိုကယ်တင်ခြင်းပေးတဲ့အမှုက तू ကိုယ်တိုင်အသက်ပေးရကျွန်တော်အားလုံးသိတယ်33နှစ်ခွင်လို့ဆင်းရဲဒုက္ခခံခဲ့ရုံမကဘူးအသေးခံပေးရုံမကဘူးရှင်ပြန်ထမြောက်ပြီးတော့အချိန်အထိယနေ့အချိန်တိတော်မှထတ်ကြော့ပြီးတော့ကျွန်တော်တို့ထဲမှာလာအစေခံပေးနေတယ်ပြီးရင်ခမဲတော်ရဲ့လက်ရဘက်မှာကျွန်တော်တို့အတွက်တောင်းပန်ပေးနေတဲ့အရာတစ်ခုကဒါဒီနေ့အချိန်တိကျွန်တော်တို့ကကျွန်တော်တို့သဘောပေါက်ဖို့ဒါကြောင့်ယေရှုခရစ်ရဲ့စိတ်သဘောဆိုရင်ကျွန်တော်တို့ကလေတကယ်တမ်းပြောမှဆိုရင်ကျွန်တော်တို့ကတကယ်တမန်အရာပေါ့နော်ဒီနေ့ဒီချိန်တိကျွန်တော်တို့ကညီကိုချင်းတွေအတွက်ကိုတောင်းပန်တတ်ဖို့အတွက်တင်ယူဖို့ဖြစ်တယ်သခင်ယေရှုခရစ်ကိုစိတ်စိတ်ကြည်ရှုတယ်လို့ဒီနေ့မနေ့မှာညကျွန်တော်ကြွေးမွေးခံရတဲ့အခါမှာဒါတွေကိုကျွန်တော်ကြည်ရှုဖို့လိုပါပြီလို့เนาะသခင်ယေရှုခရစ်ကဘယ်လိုမျိုးယေရှုကဒီနေ့33နှစ်ခွဲလုံးအသက်ရှင်ခဲ့တဲ့အသက်တာတည်းမကောက်ယနေ့အထိသူ့ရဲ့ဖြစ်တည်နေတဲ့အရာကျွန်တော်တို့စိတ်စိတ်ကြည်ရှုခြင်းအရာတဲ့မှာဒီအရာလည်းပါတယ်ဆိုတာလေးကိုလည်းမွေးလျော်ခံစားရတာပေါ့เนาะဒါကြောင့်မို့ကျွန်တော်တို့ကိုယ်တိုင်ကဒီနေ့အဲ့ဒီယေရှုခရစ်စိတ်တော်နဲ့ပေါလုဖြစ်နေတယ်ဆိုတော့လည်းထပ်မြင်ဖို့ဖြစ်တယ်။အဲ့တော့ယေရှုခရစ်စိတ်တော်နဲ့ပဲဒီနေ့ဖိလိပ္ပိကိုပေါလုကဒီစာကိုရေးနေတာဖြစ်တယ်။အချင်းကညီသခင်ဖျား၌ငါ့ကိုကျေးဇူးပြုပါလော့။ငါခရစ်တော်၌ငါ့စိတ်နှလုံးတက်တာစေပါလော့တဲ့။ပြောင်းပြန်နော်ယေရှုတော် तू ကပြောင်းပြန်တော့မှ तू ကကျေးဇူးပြုတဲ့ပုံစံနဲ့ तू ကတော့မှကျန်ပြီးတော့ဘောနော်ဟို तू ကျေးဇူးပြုထားတဲ့တယောက်တည်းနဲ့မဟုတ်တော့ဘူး။ဒီ only thing ကိုလက်ခံပေးတဲ့အနေထားပေါ်မှာယေရှုတိတ်တင်နေပဲမင်း only thing ကိုလက်ခံပေးလို့မင်းယေရှုအရင်တင်နေဆိုတဲ့နှလုံးသားမျိုးပေါ့နော်အဲ့တော့ကျွန်တော်တကယ်ကျွန်တော်ပေါ်လူရဲ့နေရာမှာမျိုးကျွန်တော်တို့ထက်မှဒီနေ့လုံးဝကျွန်တော်တို့ထက်မှမရှိနေသေးဘူးဆိုရင်တော့ကျွန်တော်တို့တကယ်ဒီနေ့ဒါကျွန်တော်တို့လက်တွေ့အသက်တာထဲမှာခံယူဖို့ဖြစ်တယ်ဆိုတာလေးပေါ့နော်ကျွန်တော်လည်းဒီနေ့ဒီအရာလေးကိုမွေးလို့စသုံးရတယ်အဲ့တော့တင်သည်နားထောင်ပြီးယုံမှခြင်းမရှိဒီတာမကငါပြောသည်ထက်တာ၍ပြုမိဟုအမှန်တိလက်ငါကြီးလိုက်ပါ ਈ တဲ့เนาะအဲဒီဖိလိမုန်ကိုလည်းသူကတကယ်ပဲစိတ်ချသွားနဲ့သူကဘောเนาะအဲဒီအော်ဝါရာဆောက်ရည်ခြင်းဖြစ်တယ်လို့ပြောတာဖြစ်တယ်ပြီးရင်နောက်ထပ်သူကိုယ်တိုင်ကိုမှလည်းလာမယ်တဲ့เนาะအဲကြောင့်အဲရောက်အခွင့်ကိုပေးတော်မူပြီလို့မျှော်လင့်ခြင်းရှိတယ်တဲ့ညီအကိုတွေနဲ့ပတ်သက်တဲ့နေရာမှာသူကတကယ်ကိုအမြဲတမ်းညီအကိုတွေကိုစုံမဲ့တယ်ညီအကိုတွေနဲ့အမြဲတမ်းအတူအဲရှိခြင်းတဲ့စိတ်ထားပေါ့ရှင်ပေါ်လုစုမှာရှိတာဆိုတော့သိရတယ်เนาะသူအနေထားမှာဆိုရင်တကယ်တမ်းပြောမှဆိုရင်တကယ်ဒီထောင်ထဲကနေပြီးတော့ဘယ်အချိန်ထွက်မယ်ဆိုတော့ तू မသိပါဘူး तू မသိနိုင်ပါဘူးတို့တော့ညာလဲ तू အနေနဲ့ဘာပဲဖြစ်ဖြစ် तू ဟာမျောလင့်တယ်เนาะကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့အနေထားဟာအာရန်ကုန်မှာကျွန်တော်တို့ရောက်လာဖို့အတွက်ခက်ပါလိမ့်မယ်ကျွန်တော်တို့မဲဆောက်ကိုလေကျွန်တော်တို့အဲဒီနေ့ဆိုရင်အနေထားရဆိုတော့မလွယ်နိုင်မလွယ်ရောက်ဖို့မလွယ်ဒါပေမဲ့လည်းမျောလင့်နေတာကျွန်တော်မျောလင့်ပါတယ်ကျွန်တော်အတွက်ကိုတန့်စီကျွန်တော်ရောက်လာရင်ကျွန်တော်တဲခုမဲ့ကျွန်တော်အိတ်မဲ့နေရာလေးတော့ပြင်ဆင်ထားပေးပါဦးကျွန်တော်ပြောစရာရှိတယ်ကျွန်တော်ကဒီလိုပြောဖို့ဖြစ်တာပေါ့နော်တကယ်တမ်းကျွန်တော်ညီကိုတွေနဲ့ကျွန်တော်တွေ့ကျင်တဲ့စိတ်ပေါ့ကျွန်တော်ကအဲ့စိတ်ထားလေးကအများတမ်းကျွန်တော်ထဲမှာပေါ့နော်ညှော်လင့်နေတဲ့စိတ်ထားဖြစ်ရမယ်အဲ့ဒီအရာကိုမွတ်သိမ့်နေတဲ့လွန်းဆွတ်တဲ့စိတ်ထားရှိရမယ်နော်ပေါ်လူကအညာကိုဒီအော်ဝါရာစာဆောင်ကြီးတဲ့အခါမှာတကယ်ကိုနော်အဲငါလွန်းနေတဲ့ခရစ်တော်၌ငါလွန်းနေဆိုတဲ့စကားလုံးသုံးတယ်တကယ်လွန်းပါတယ်ကျွန်တော်ဒီနေ့
ဒီနေ့ဒီထဲမှာเนาะ zoom နဲ့မှာပဲကျွန်တော်မျက်နှာလေးတွေဒီလိုပဲမြင်ရုံအပြစ်မှာကျွန်တော်တကယ်လွမ်းပါတယ်เนาะညီကို brandan ဆရာ brandan လို့เนาะကျွန်တော်လွမ်းတယ်ရန်ကုန်ရောက်ကျွန်တော်နောင်နောင်လွမ်းတယ်เนาะဟိုကျွန်တော်တကယ်ပဲသတိရတယ်ဒီလိုပဲပေါ်လူကလည်းထောင်တယ်ကနေပြီးတော့တကယ်ညီကိုတွေလွမ်းတဲ့အရာကို तू ကတကယ်เนาะ तू မျောလင့်ထားတဲ့အရာလေးတွေ့ရတာဖြစ်တယ်ဒါကြောင့်မို့ယေရှုခရစ်နိုင်သူငါအချင်းခါအိပပဖျားမှာစာ၍ငါဤလူပေါ်ဆောင်ဖက်မာကုအရိတကုဒေမလူကာတို့ဒီတင့်ကိုနှုတ်ဆက်ကြ၏ငါတို့သခင်ယေရှုခရစ်ကြီးစွာတော်ဒီတင်တို့ဤစိတ်ဝိညာဉ်နဲ့အတူရှိပါစေတည်းတဲ့เนาะအဲ့တော့သူကလေအားလုံးကိုတော့မှထပ်ပြီးတော့လေသူတယောက်တည်းအာလွမ်းပြီးတော့လွမ်းတာတော့မှလေအဖော်နဲ့လွမ်းတာအဖော်နဲ့သတိရတော့အဖော်နဲ့သတိရတာဒီလားကျွန်တော်အားလုံးသတိရပါတယ်လို့ပြောတဲ့အရာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကိုယ်ပဲအခုကျွန်တော်တွေဒီလိုပြန်ပြောရမှာ။အိုးဒီမှာရှိတယ်နော်။ကျွန်တော်ရန်ကုန်မှာရှိတဲ့ညီအကိုတွေခန္ဓာဝင်တွေကျွန်တော်ကျွန်တော်ဒီမိုးညင်းမှာရှိနေတဲ့ဆရာလူကာလာဂျာကောဆရာမခွန်ရာကောဆရာမရေဂျာကောပေါ့နော်။ကျွန်တော်ဇနီးကအစပေါ့နော်။ဟိုဆွတ်လုံကအစအားလုံးသတိရပါတယ်အတူတူပေါ့နော်။ဒါလေးကိုကျွန်တော်ပြောပြီးရဲ့အချင်းအဖြစ်ဘာဖြစ်သွားလဲဆိုတော့ခုနပြောတဲ့တူညီသောစိတ်ကိုကျွန်တော်တို့ခံစားရတယ်เนาะကျွန်တော်တူညီသောအရာကိုအတူတူမွေးလျော်ရတယ်ခရစ်တော်ကိုအတူတူကကျွန်တော်အထက်ထဲမှာလေဥပေါင်းခရစ်တော်ထဲမှာတကယ်ကိုဝမ်းမြောက်ခြင်းချစ်ခြင်းပေါ့เนาะဒါကြောင့်မို့အဲပြန်ပြောမယ်ဆိုရင်ကျွန်တော်ဒီနေ့ခေါင်းစဉ်အရာဆိုလူတည့်တဲ့ရှိသောယုံကြည်သူများတူညီသောအဆင့်အတန်းကိုပေါ်ပြရဲဆိုတဲ့အတိုင်းပဲကျွန်တော်ရဲ့အသက်တာထဲမှာတကယ်တဲ့အဲရှိမှာကျွန်တော်ဖတ်ကြည့်ဝန်ခံသွားတဲ့စံစာကျမ်းကျက်အတိုင်းပဲနှုတ်ကပတော်အတိုင်းပဲကျွန်တော်တို့တူညီသောမေတ္တာတူညီသောစိတ်နဲ့တူညီသောအရာကိုကျွန်တော်တို့အတူတူကဒီနေ့အဲဒီနေ့ဝန်ခံကြရဲဆိုတဲ့အရာလေးကိုပေါ့နော်ဒီနေ့မွေးလျော်ရဲဒါကြောင့်မို့အဲဖီလီမွန်ဩဝါဒစာဟာရှင်ပေါလုရဲ့အသက်တာထဲမှာညီအကိုတွေနဲ့ပတ်သက်ရင်ဘာမှအဆင့်တန်းမရှိဘူးအဆင့်တန်းမခွဲဘူးတကယ်ကိုတန်းကြီးတဲ့အသက်တာနဲ့သူ့ထဲထဲမှာချီစီတဲ့အသက်တာနဲ့ပဲ तू ဟာရှိနေတယ်ဘယ်နေရာမှာဖြစ်ဖြစ် तू ဟာညီအကိုတွေနဲ့ပတ်သက်တဲ့အရာနဲ့ तू ဝမ်းမြောက်နေတတ်တယ်ပေါ့နော်ထောင်ထဲမှာနေပြီးမဲ့ဒီညီအကိုတွေကိုသတိရပြီးတော့ဒီညီအကိုတွေရဲ့ဖြစ်တည်မှုတွေကြည်ပြီးတော့ဒီညီအကိုတွေရဲ့ချစ်ချင်းမေတ္တာတွေထောက်ပြီးတော့ तू ဟာဝမ်းမြောက်နေတာတဲ့ तू အလကားထောင်ထဲမှာနေတဲ့ဝမ်းမြောက်ခြင်းဟာနော်ဒီအရာကိုဖြစ်နေတယ်ဆိုတာကိုလေကျွန်တော်သတိမထားမိဘူးတကယ်တော့ तू ကကြည်ကုန် तू ထောင်ထဲမှာဝမ်းမြောက်တာကအဲခုနပြောရဲဖီလီမုန်ကတကယ်ကိုတန်ရှင်းသူတွေကိုချစ်တတ်တဲ့မေတ္တာတွေရှိတဲ့အရာကို तू ကဒါတွေကိုထောက်ပြီးတော့ तू ကအဲ့ဒါတွေကို तू ကကြားပြီးတော့ तू ကဝမ်းမြောက်နေတယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲကျွန်တော်တွေလည်းတယောက်နဲ့တယောက်ဝမ်းမြောက်စရာအကြောင်းဟာညီအကိုတွေအแทမှာရှိနေတဲ့ချစ်ချင်းမေတ္တာအဖြစ်ပဲဖြစ်တယ်ဆိုတာလေးကိုအဲဒီနေ့အဲဒီဖီလီမုန်ဩဝါဒစာဆောင်ကိုဝေမျှပါတယ်အိုးသခင်ယေရှုကိုရောအဖြစ်ပဲကျွန်တော်အောက်တိုင်းတူညီသောမေတ္တာကိုခံစားရပါတယ်အာမင်Amén. Amén. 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 Amén.